先行如教育的朝鲜帮助，不应的能帮得大别培养些狗逼的，这样会杀得家养。南无真达白格万多阿里哈多达玛达布真达，南无真达白格万多阿里哈多达玛达布真达。南无真达白格万多阿里哈多达玛达布真达。예, 부인도 연세도 여기도 있네. 그거 대야보회가 사천만에 내게 남자도 많이 애들 안 오고 여기면 성경들의 연세도 많고 돈만 많이 부인도 연예 다다나로는 드라마야 천세시구 거자득이 돈돈 연세사 천구 도달린 라비조 리에니 크르니 네사드예 고라 2024 스니니 냐마 사이나마제 냐젠 신나이 19분에 체인지 바니 이니 밍글라시에 냐마 사이나제 냐 신나이 19 냐젠 체인카마 네부다 호자 소마르 무레 디아로 냐 니베 요짱 내 밴고 대야 샤오세 대토 마 대디브레 위빠다나 대야 젠젠 니스네네네 빠따 비로 여기 미야 띠로레 메고 미야 고고이노 피자 비마 피바레 에 우자도레 메고가로 법원 미야 메고 메 샤오세 비마 미야 대초가 24나이 대초가 36나이 세대 มัน ไป เตียไถ่ในโจจ้างผู้บาลเนี่ยพี่อ่ะไอ้ที่เราไถ่ในตัวเตียไถ่ในเส้นมาอปอตั้วเจนามิวอินดาตัจเจนามิวนี่ไม่ผิดปุ๊ล่ะพี่อ่ะเตียรูปิกาญาณย่อมในตัวเตียก็ดิโลမျိုးตรงเส้นช่องไหนเสร็จได้ไถ่ในดล่ะพี่อ่ะมาไปได้แก่ผู้บาลพี่อ่ะอยู่ที่ซ้อนชื่อซ้อนผู้กันชื่อก็รอบาลพี่อ่ะเมฆวันน่ะคุปเนาะนะမျိုးเอตาปะวะเนาะปรมะเมฆวันก็ เนาะเดี๋ยวนายชีไถ่นะบ่24ไถ่ในตอนแรกช่องไหนไถ่ในคามาเนาะเดี๋ยวเราอ๋ออบอบาตั้วจินนาดิสติเพียงย้อนไกลตาดิดาดิบ่ผิดบ่ล่ะบ่ดาก็ผิดตาบ่เนาะผิดตาดิคณะกุจิอ่ะด้วยเนี่ยตาเนี่ยที่สอดตาล่ะเว้ยอะดิตัวเตียอัธุไถ่ค่ะนายชีดิบ่กล้าบ่ นายชีเรมกะเนาะนายชีเล่าว่าตาตาเลยนายชีอเส้นที่เราไม่เอาดีตามมันเตียเอาถอยเนาะย้อนไกลตาเนี่ยพอว่าตัวจินตนาเนี่ยผิดตัดตีเราไปนี่ตีด้วยเดี๋ยวนายชีอาจจะยกดีกันเนาะปูบิ้วผิดเช่นตาตาปูตุบิ้วเลยตุรุยทัดตาเนี่ยสวัสดีนาวรียาตติตมารีอาเรเนี่ยตุรุว่าตีขันนะตีขันมาในใบยาวเดินสุดาดาวเปล่าคันที่เปรมันตะโพธิเดชะพยาสุสุโหจาระตีขัน ပါရလေအားလည်းရောက်ပြီတိခံပါရလေပါဠိလိုကခန့်တိပါဠိလိုကတိခံဆိုတဲ့စကားလုံးကနှလုံးနဲ့နှစ်ခုတယ်တိခံလို့ပြောပြမယ်ဒီစကားလုံးတိခံဆိုတဲ့အဓိပ္ပာယ်အမှတန်ကိုကျယ်ဝန်းလုံးတယ်ဒကာဓမ္မတွေသိထားတာကတိခံတယ်ဆိုရင်တိခံဆိုတဲ့စကားလုံးကိုဘယ်နေရာမှာတောင်းကြတယ်လဲထင်ကြတယ်လဲသိကြတယ်လဲဆိုရင်လူလူချင်းမပြောစုံမူရာ အကျဉ်းချုပ်တိခံရမယ်ဆိုပြီးတော့ဒီလိုမျိုးပဲနားလည်ကြကြတာများတယ်ပေါ့တကယ်တော့ဗုဒ္ဓဆိုလိုတဲ့တိခံခြင်းသည်လူမှုရေးနယ်ပယ်တစ်ခုတည်းနဲ့ဘုရားကရည်ရွယ်ခဲ့တာမဟုတ်ပါဘူးစာဝင်စီပွားရေးလူမှုရေးအရေးပေါင်းအားလုံးအရာအားလုံးကိုတိခံရမယ်အားလုံးပြောပြီးလိုက်ပြောကြည့်ဘာတွေအားလုံးတိခံပါလဲအရာအားလုံးတိခံ အရာအားလုံးတော့ဘာလို့လဲဘာလို့လဲတော့မဟုတ်အကုန်လုံးပါရှင်းအောင်ထပ်ပြောရင်ပူတယ်ဆိုရင်လည်းတိခံရမယ်ယာတိပုဒ်ပူခြင်းအေးခြင်းဆိုခေါ်တယ်ယာတိပုဒ်ကိုလည်းတိခံရမယ်ဘိုက်စာလိုက်တာဆိုရင်စာလုံးမှုတဲ့ခြင်းတွေကိုလည်းဘာလို့လဲတိခံရ
ဖိစားတဲ့ရေစားတဲ့ညောင်းနဲ့ကိုက်တဲ့ဝေဒနာတွေကိုလည်းတီးခံရ။လောကမှာနေထိုင်ရပြီဆိုကျန်ရတဲ့အခါချင်းမုန်းတဲ့သူတွေလည်းရှိတယ်လို့ကဲ့တဲ့သူတွေကပုံမများဘူးလား။ကိုယ်ကိုယ်ဝေဖန်မယ်တိုက်ခိုက်မယ်နောက်ရှင်မယ်ကဲ့ရမယ်ဒါဆိုရင်လည်းဘာလို့တီးခံရချင်းမုန်းခြင်းကဲ့ရခြင်းလာဝအလာဘောလက်လောက်ပဲရရင်လည်းဒီပုံမှာပါရတဲ့စေတီမပြောင်းတတိထားအတူတက်ပြဲလက်လာပဲနေမရဘူးထပ်ပြောရရင်စီပွားရေးမကောင်းဘူးပေါ့ဗျာစီပွားရေးမကောင်းဘူးဒါပစ္စည်းဥစ္စာတွေဝေးကြီးတွေဆုံးရှုံးမှုတွေကြောင့်အဲ့ဒါလောရောမလို့သူ့ပြင်မဲ့လည်းဘာလို့မှလဲဒီခံရအောင်သူတို့ဘာတွေလာဆိုင်ရင်လည်းဒီခံရအောင်သူတို့ဘာတွေအတင်းပြင်းပြောခံရရင်ဆွဆွဲခံရရင်လည်းဒီခံရအောင်ကို့မှာအချွေရံတွေမရှိတော့ဘူးကို့ကိုပြစ်သွားပြီလောကမှာကိုတယောက်တည်းပဲရှင်ဆိုင်ရပြီမိသားစုလည်းမရှိအမျိုးလည်းမရှိမိတ်ဆွေလည်းမရှိတယောက်တည်းဖြစ်ခဲ့တယ်ဆိုရင်လည်းဘာလို့မလဲဒီခံရမယ်ဒီခံခြင်းဆိုတာကအကုန်လုံးကိုပြောတာဇာတိဝတ္ထုတွေရောအစားအသောက်တွေအနေထိုင်တွေပေါ့အကုန်လုံးကောင်းလို့ဆောင်းနေစီပွားရေးလူမှုရေးအလုံးတရားထုတ်ပြီဆိုရင်လည်းညောင်းနေကြိုက်တယ်ကျင်းနေစားရဝေဒနာတွေဒုက္ခဝေဒနာကပူထင်ရှားတယ်ပေါ့ဒါတွေလည်းဒီခံရအဲ့ဒီတော့တရားထုတ်တဲ့အခါမှာအနာရေးရှိအထုတ်တဲ့အခါမှာညောင်းကြိုက်တာတွေတော့ရေပေါ်အောင်ဖြစ်ကြပါတယ်ခန္ဓာကိုယ်ကြီးရှိတာတွေအတွက်တိခိုင်ရတာပါပဲဟုတ်ပြီနော်နောင်မေကတိခါရူပိခာဉာဏ်ရောက်တဲ့ရောက်နေတဲ့သူတွေကဒီလိုမျိုး36ချက်နိုင်စက်တိုင်းတရားဖြန်နေတာပါလားဗျာတဲ့အဲ့တော့မဟုတ်ပါဘူးနော်ဘယ်တော့တေခါရူပိကဉာဏ်ဒီလောကီဉာဏ်နဲ့အာလုံးထက်မှအမြင့်ဆုံးဉာဏ်အာလုံးထက်ပြောကြည့်တေခါရူပိကဉာဏ်ဒီဘာဉာဏ်မှအမြင့်ဆုံးလဲလောကီဉာဏ်ဒီထဲမှာဘယ်တော့ယောဂီများကနမရူပပရိစ္ဆေရဉာဏ်ပစ္စပရိကဉာဏ်နာမည်ရောပိုင်းခြားမယ်အကြောင်းကျိုးတွေကိုနားလည်လာမယ်နော်လက္ခဏာရေးတွေမြင်လာမယ်ဥဒိယပညာဉာဏ်နော်တကယ်တော့ဥဒိယပညာဉာဏ်ဖြစ်ခြင်းပြခြင်းသဘောတွေပုံထင်ရှားလာမယ်ဘေကဉာဏ်ဘေယဉာဏ်စတဲ့ဒီဉာဏ်စင်ဒီအာလုံးထဲမှာတေခါရုပိကဉာဏ်ဒီလောကီဉာဏ်ထဲမှာအမြင့်ဆုံးပဲဘာလို့လဲဆိုတော့ဒီတေခါရုပိကဉာဏ်ကြော်ပြီဆိုတာနဲ့လောကီဉာဏ်မရှိတော့လောကုတ္တရာဒီအနုလောမကုတ္တရာပုံကြီးကြော်ပြီးတော့မဉ္ဇဉ်ပုံဉာဏ်ရလာတယ်ဟုတ်ပြီနော်တေခါရုပိကဉာဏ်ဒီလောကီဉာဏ်ထဲမှာအမြင့်ဆုံးဉာဏ်ဖြစ်တဲ့တေခါရုပိကဉာဏ်ရောက်ဖို့ဆိုတာမလွယ်ဘူးပေါ့လောကီထဲမှာအမြင့်ဆုံးဆိုမှာတော့အခုဘုရားယနေ့လောကဉာဏ်ဒီဘောလို့ဒီအာကဒာဒီပညာတွေတိတ်ပြန်ဒီပညာတွေဒါအမြဲတမ်းကောင်းတယ်ဒါလည်းလောကဉာဏ်တစ်မျိုးပဲနော်ဒီအတိပညာတွေအတ္တပညာတွေဒါလည်းအမြဲတမ်းကောင်းတယ်ဉာဏ်တွေဘလောက်ကောင်းတယ်ပြောပြောဘုန်းကြီးတို့လောကဉာဏ်တွေထဲမှာဇံအပညာတွေဆိုတာရှိတယ်ဇံပညာတွေလည်းအများကောင်းတယ်အဲ့ဒါတွေလည်းပိုကောင်းတာကဒီတေခါရုပိကဉာဏ်ဒီဘုန်းကြီးတို့ဉာဏ်စင်တွေကအစင်းမြေဆုံးပဲဒီဉာဏ်စင်းတွေကိုကြော်ပြပြတာနဲ့လောကုတ္တရာလောကီယာနဲ့လောကုတ္တရာကိုရောက်တော့အပေသေးပါလုံးမြောက်တဲ့သောတပန်အရိယသူတော်စင်ဖြစ်သွားမယ်လောကီဉာဏ်နဲ့မှာမြေဆုံးပဲဒီတေခါရုပိကဉာဏ်ရဖို့အမတက်အမတက်ကိုမလွယ်ဘူးတေခါရုပိကဉာဏ်အစင်မှာတာထားနဲ့ဥတ္တယပယဉာဏ်အစစ်စစ်ရဖို့တော့မလွယ်ဘူးယောဂီတွေသိတာအဲ့ဒီခါမှာနိုင်ရှိအထုတ်တယ်ဆိုတော့လေးစားစရာပဲသူပင်မဲ့နိုင်ရှိအထုတ်တိုင်းဉာဏ်စင်တွေတင့်တယ်လားလားဆိုတော့ပြောလို့မရဘူး။နိုင်ရှင်အထုတဲ့တရားတွေတိုးတက်ပြီးဉာဏ်စင်တွေအစ်င့်မြင့်နေတာလားဆိုတာလေပြောလို့မရဘူး။ဘုန်းကြီးတို့ဒါအပြင်ပိုင်းကိုကြည့်ပြီးဆုံးဖြတ်လို့မရဘူး။အပြင်ပိုင်းကိုကြည့်ပြီးတော့နိုင်ရေကြာကြီးအနိုင်ရေကြာကြီးအထုတဲ့ဆိုရင်ဘုန်းတော်အိန္ဒိယကစာသူတွေဆိုပိုတော့အထုနေသေးတယ်။နော်အိန္ဒိယကစာသူတွေလေ။ဂျာကြီးပဲတချို့တွေနေကြည့်နေတာဒါဘုန်းကြီးတို့မနက်စောစောဘာနေဒီဘက်မှာနေသည်။နော်အိန္ဒိယဘာနေဒီမြို့မှာဒါနေစားထွက်တရားတွေမိုးချုပ်တဲ့ကြည့်ကြည့်နေစားထွက်လဲတို့ကြည့်ကြည့်နေကတိုင်းမျိုးရှိကြတာရှိတယ်ဟင်ပြီးတော့ဘုရားနဲ့ဟိမဝနာတောင်ထဲမှာလည်းဒီလိုမျိုးစာလူတွေကျင့်စေတယ်နော်ကျင့်ကြတယ်အဲ့တော့တချို့စာလူတွေကတော့တောင်မဲ့လူထင်ကြီးအောင်လိန်နေတာလည်းအများကြီးပေါ့ဗျာတကယ်ကိုကျင့်စဉ်တွေကိုဆွဆွန့်တမန်စူးစမ်းနေတဲ့အိန္ဒိယစာလူတွေကပုံတော်ကျင့်နေသေးတယ်တချို့လားနေကြီးမစားမတော့ပဲကျင့်တာတွေရှိတယ်ရေခဲပြင်းထဲမှာခဲနေတာမသိဘူးပြန်တော့မဟုတ်ဘူးမစိုးဘူးမသိဘူးပေါ့နော်စာကြည့်ဆိုတော့ဘုံကြီးမဟုတ်လို့မသိဘူးသ
都没问题，都是用三十张精神三十个过，三十个精神的，纯粹让你的不够的心。到时候，第一那些道理啊，也都是些方面上头艰难的了呗。比如说，都在创造一地方的出来个，干嘛的？就三步，特别买小米的地产股个。楼上屋里呀，渐渐就三阿种钱股，比如说到处搞的，里面就的，他们内盘股，就三步都固定的内盘面。把这种要给的，阿龙来表弟，把这嘞，就三步都苦来嘞，那边没有。不的啊，这样养水井的水呢，要给的多，先讲你了喏，第一讲哪讲喏，第二今年要给你，不然到碰一年了，后来他妈的就弄回来，把皮蛋都给卖，变新的，美国人的菜呢变标标了。要给的那边要今年所以，没人买账，那边没有钱买账，现在皮蛋挺买账。把麦唱的来说了，印度人阿爸尼牛嘛，对呀，哑巴里面，阿罗巴的来来标记，印度人阿爸尼牛嘛，对呀，哑巴里面，印度人做那个大大的呀，用几钱，弄那屋里呀，就咱出去得第三面钱，他妈的，第几钱，爹娘，妈妈讲就告诉这个外边东得难钱，对印度人阿爸尼牛嘛，对呀，哑巴，好不啦？印度人阿爸路来搞的，不阿爸路来搞的，都都变。对印度人阿爸不阿爸，你牛马提阿爷嘛？老那屋里阿的苦人呢，就什么的苦人呢？提阿米阿，但阿提阿的苦人呢？提阿米阿，但阿的屋里阿的，但提的都马提的，偏伢的偏那苦的。阿古，提阿古你牛马提阿爷嘛？渐渐就是阿都你在干嘛？都就都在叫哪一台呢？不然哪一台呢？伢理啥的？大都搞的，但咩？就是阿土的说，哎，巴嘞，是不？老那屋里阿。好为喏，就是阿六姐话嘞，老衲屋里啊，他屋里啊呗。特别都话娘那盖在镇上有地看嘞，都他屋里啊搞那个地价嘞，地不够啊。特别都也是个，他给要年年了，他就要多了，年年了，看那个年年了，谁敢没年股？好为喏，他就要谁没年股？他就要叫做，如果那年年被卖，谁敢没年股？小心啊，要别看你啦，他就要谁苦的钱啊？如果这样办的了，没有必要多做点，哎，慢慢的了，没有必要。都这些个，都这些，我老头老得的呀，我这个太比较最多，比较没有嘛的。喏，老王今年年节节一表多了，第三都老王一表了了，没好过，一十七、一三、一九，像侬比很多把什么批评没，都这一十七都没有过，喏，都了没有，这个年多了，尿哪来没地了？毛汉的叫，毛汉的第二天的这个面积呗，都是的，别面积呢，那李家这样的，这个呢李家嘛，龙南屋里啊，说李家的，他别面，如果啊屋里啊搞那边面，他妈的安的嘞，他地安的嘞，俺们有些多人说嘞，第二都得木啊，什么比罗边，第二都得木要不，木来罗边，喏。好比喏，所以有几多个地价嘛，个他屋里啊，他固然呢，地价没有不，他给那些人呢，都在叫哪一辈慢慢，俺们那辈慢慢，哪一辈辈阿多多，过阿多的钱嘛，谁够？年得太年哦，地价得的地价哦，他在屋里啊，他的买一边呢，不阿爸一来阿爸，年牛得太年牛哦，小年地啊的也，都也得包的啊，普遍的得包的个苏三比啊，都是地面比哦。年轻的现在，阿土的嘛，底下都的嘛，皮带得看路边个年嘞，龙王龙王没晒过，喏，得看路边个年做嘞，这边个得看啦，比较乌边个顶那苦，不偏不晒晒他嘞，喏，得看啦是的，脾气脾气都好嘞，老家人你也嘛都好嘞，不，特别表奶奶个你也嘛都好嘞，哎呀，得看底下都好嘞，乌边个是那个老板来没皮哦，老大来没皮哦，你一面秀面来的。阿拉个五百个，阿老多喏，等下底下都无嘞，有面底下要泡面糊嘞，打的阿老个，我宁愿收面来的。阿拉个等下五百个，你还能搞嘞？啊，都话五百个收来得收皮嘛，五百个呢毛花呢呀，省嘞。说实话，我们表的有几个叫做，都话人年里嘞，哪有家有阿做皮嘛？等下底下就都个五百个收来毛皮呢，毛花呢，苗呢，美呢，有几个年纪轻嘞拿到嘛拿来买喏。毛汉呢，没必要念你的，他就来背背按这比较慢的了。如果说按没这个呀，我也做谁听不了，听阿鲁用阿头的了。阿鲁说哦，他说孤独了下，第二种呀，把这嘞，
ကုသိုလ်တော့ရမယ်တရားတော်များเนาะတရားရနိုင်ဘုရားကျတော့ဣန္ဒြေ၅ပါးလို့ညီညွတ်မှာဘုံ၅ပါးညီညွတ်မှာတရားရမှာဆောစောကဝိရိယအားကောင်းတဲ့အဋ္ဌခံပြီးအားထုတ်တာကျတော့ကုသိုလ်တော့ရမယ်သူ့ပြင်မဲ့လည်းအကျမ်းမြေပြောပြတာကုသိုလ်လည်းပါတာအကုသိုလ်တွေလည်းရောတတ်တယ်သူကလောဘဒေါသအကြောင်းတွေတွေးနေတယ်ဆိုရင်တော့ဒီပုဂ္ဂိုလ်ကတရားမှတ်နေတဲ့အကုသိုလ်ဖြစ်နေတာပဲလေလိုရတာထိုင်နေတာငြိမ်ပြီးနေတာစိတ်ကမငြိမ်ဘူးဒီလိုမျိုးလည်းဖြစ်တတ်တယ်ဟုတ်ပြီနော်ဒီလိုမပြည့်အောင်ပေါ့ဟိုဘိုးဘိုးတို့ဟိုဟိုကစကိုင်းမဆက်ကြမှာစာဝါလိုက်တော့ဘဝင်ဟိုကအဲ့တငယ်ချင်းဖုန်နေတပါရှိတယ်တော်တော်လေးကိုညီကိုလေးလိုချစ်ခင်ကြတယ်ငငယ်စတဲ့တိုင်းမှာနေခဲ့တော့ဟာအဲ့ဘိုးဘိုးရဲ့တငယ်ချင်းဖုန်ကြီးရညာလည်းရမ်းကောင်းတယ်ပါရမီလည်းကောင်းတယ်သူကမြန်မာတပီလုံးငငယ်တဲ့ပထမတိုင်းပထမနိုင်ငံပထမအလတ်တန်းတိုင်းပထမနိုင်ငံပထမရနော်ဒီတရားတော့နားလေလားမသိဘူးနားထောင်လေလားမသိဘူးနော်အဲ့ရဘွဲ့ရဖုန်ကြီးဘွဲ့ရဥပိငေတရိယနော်ဥပိငေတရိယအရန်တော့ညံကောင်းအဲ့ရတော့သူ့ဘွဲ့နဲ့လိုက်အောင်တော့ငြိမ်နေစကားနေငြိမ်စကားအရန်တော့သူငြိမ်ငြိမ်ပြီးမှနေစကားနေတယ်ဒါတော်တော်လေးခင်စရာကောင်းတယ်အဲ့ဘုဘုံတို့ကအဲ့စာဝနာတဲ့ချိန်မှာအားရချင်တဲ့စကားပြောပြတရားရဲ့ဆွေးနွေးတဲ့အခါเนาะတရားတွေလည်းဆွေးနွေးတရားတွေလည်းငင်းကြပါဗျာငယ်ငယ်ရယ်เนาะအဲ့တော့တကယ်ချင်းဘုံကြီးတွေတော့ပါတော့အဲ့ဒီတကယ်ချင်းဘုံကြီးတွေမှာဥပိ္ပိဉ္စတရားဆိုတဲ့ဘုံကြီးကတော့ဘာပြောလဲဆိုဘုဘုံကရှင်ပြတ်တော်တော်လေးငြိမ်နေဘွဲနဲ့လိုက်တယ်လို့စားလိုက်တော့ပြောလိုက်တော့သူကဘာပြောလဲဆိုတမားတဲ့တပီတော်ကပိ္ပိဉ္စတရားဆိုတဲ့ဒီတော့ဒီအပြင်းနဲ့ငြိမ်တာလေသူကအပြင်းနဲ့ငြိမ်တာအတွေ့အကြုံငြိမ်အဲ့လိုမျိုးဒါတော့ကြီးစရာဆရာပေါ့ပြောပြတာဘာပဲပြပြထားပါတော့အခုတော့လှထွက်သွားရှာပြီနော်စေမေခေါင်းပါဒနာအတွက်ညွှန်ပြောစရာကောင်းတယ်တဲ့ဘုန်းပြောလို့လားကောင်းအဲ့လိုယောဂီတွေကလည်းအပြင်းအငြိမ်နေစိတ်ကမငြိမ်တာရှိတယ်နော်ကိုကိုကကိုကိုကိုအတိဆုံးကလေးတချို့နိုင်ဘက်တဏှာကြီးတာတရားထိုင်တာစိတ်ကနိုင်ဘက်လုံးတမောတဏှာကြီးတော့စိတ်ငြိမ်ရလားမငြိမ်ဘူးငြိမ်ဖို့မလွယ်ဘူးဒါပေမဲ့လေးချင်ရတာပေါ့ဗျာအခုလေ20၄နာရီပဲထိုင်တယ်36နာရီပဲထိုင်တယ်အရေအတွက်များလာတာကောင်းပြီပဲဝရိယနဲ့တမာတိနဲ့ညီညွတ်ဖို့လိုတယ်ဝရိယက36နာရီဝရိယအားရှိတမာတိလည်း36နာရီလုံးအတက်နိုင်ဆုံးဉာဏ်အောင်ထိနိုင်ကောင်းတာပေါ့နော်ဟောပါဥပမာဘုကောင်ကပြောပြမယ်ဗျာ36နာရီတရားထုတ်တဲ့ယောဂီနဲ့ဟဲ့လိုတနာရီတရားထုတ်တဲ့ယောဂီရေပေါ်အပြည့်ကြီး36နာရီအာထုတဲ့ယောဂီကပို့ပြီးတော့တော်တာပို့ထူးချော်တော်တယ်မယ်36နာရီအားထုတ်ပြီးတော့တောင်ပြင်းမြောက်တွေမျောပြီးဘုံပြောဆိုလို့မေ့ပြီးတော့ကိုရောက်တည်ရောက်တည်နေအားထုတ်နေတဲ့သူတဲ့တနာရီကိုထိကြည့်မိမိမတွေးပဲနဲ့တွေးခဲ့ရင်လည်းအတွေ့ရနည်းမှာနော်ဣန္ဒြေ၅ပါးညီညွတ်စွာနဲ့အလိုမျိုးတနာရီထိကြည့်မိမိအားထုတ်တဲ့ယောဂီနဲ့36နာရီတောင်ပြင်းမြောက်တွေမျောပြီးတွေးလိုက်ဩဒေစာဖြစ်လိုက်ထိနာမိတာဖြစ်လိုက်ဖြစ်နေတဲ့ယောဂီနဲ့ရှင်တနာရီအားထုတ်တဲ့ယောဂီကပိုအကျိုးများအဲ့ဘုံလို့ပြောကြတယ်လောကမှာအရေးအတွက်တဲ့အရေးချင်းဟာဘိုးအရေးမကြီးဘူးလားလက်ဘေးမှာရှိရကြောက်တုံးနေလက်ခဲနာနဲ့ကြောက်တုံးနေကတ္တရာလည်းကြောက်တုံးနေကြောက်ခဲနေတယ်ကြောက်တော့ကြောက်ပဲကြောက်တံပရမားနေတယ်တံခိုးချင်းတူရလားလက်ခဲနာနဲ့ကြောက်တည်ကတော့အများကြီးပဲကြောက်တောင်ကြီးတွေလည်းအများကြီးပဲကြောက်တောင်ကြီးတွေဘလောက်ကြီးရဘလောက်မိုင်ပေါ်များစွာကြီးရပြောပြောကြောက်ကောင်းတဲ့သဘွင့်ရဲ့တံခိုးတသေးလေးကြောက်လေရတော့တိတ်တိတ်လေးပဲယရနာအရေးသွေးကောင်းတဲ့ဗရမားလေးတပွင့်စေတပွင့်ရတံပူကအဲ့ဒီကြောက်တောင်လေးအများကြီးတဲ့ကြောက်ချင်းတူပြီမယ် quality မတူအရေးတွက်ကအရေးတွက်တွေတဲ့အရေးတွက်များပြီမယ်အရေးချင်းကပုံတံပူကြည့်အဲ့လိုမျိုးပြောတာနော်အခုလည်းတဏှာရေးဆိုတဏှာရေး၃နိုင်စေ၃နိုင်ထိတိမိမိတရားအထုတ်တာပူကောင်းပါတယ်လို့ဘုရားတိုက်တော်နေဖွေးတော်လည်းငငယ်အထုတ်ခဲ့ပူတဲ့နိုင်ရှိသေးလေ24နိုင်ဒီပိုင်းအထုတ်ခဲ့ပူတဲ့ဝန်ခံပါတယ်နော်ကိုမရတော့သူတိုင်းလည်းရမှာထင်တာတော့မဟုတ်ဘူးဒါဘုန်းကြီးတို့လည်းလေ့လာပါတယ်သူတို့ဘာတွေကိုလဲဘုန်းကြီးတို့ကိုယ်တိုင်လည်းဒါ24နိုင်နိုင်ဒီတာအကြာကြီးအထုတ်ဘူးလေရှင်အောင်အထုတ်တယ်ဒါပေမဲ့စိတ်ကဆက်စွာပြောတယ်လို့ပဲမောဟအနေပဲရရောက်သွားတယ်တရားတိတတာတုတ္တနာဆိုတော့တိတတာမတုတ္တဘူးဒါပေမဲ့ထိုင်ဘူးသွားတဲ့ကကိုယ့်ကိုယ်ကိုယုံကြည်မှုတစ်ခုတော့တူတယ်ဒါဝရိယအားကောင်းတဲ့သူကိုယ့်ကိုယ်ပြန်တွေးလိုက်ပီတိဖြစ်ရတယ်ဒီလောက်ပဲကုသိုလ်ရတယ်လူကဝရိယကောင်းပြီပဲကိုယ့်ရဲ့တမာတိကမလည်းနိုင်တဲ့ကဣန္ဒြေ၅ပါးမညီညွတ်တဲ့အခါမှာတရားကတိုးတက်တယ်တော့မတိုးတက်ဘူးအဲဒီတော့နောက်ပိုင်းကိုညာလို့နိုင်ရှိသေးတိတ်အမတို့ဖြစ်တော့ပုံမှန်အတွက်9နိုင်6နိုင်အဲ့ဒါအလုံးစုံတော့ပဲအထူးလို့လေ
နော်24နိုင်တွေပါတယ်အာမထုတ်ပြထုတ်ဒါပေမဲ့အာထုတ်တဲ့သူတိုင်းမှားလာတော့မဟုတ်ပါဘူးတကယ်ကိုကနိုင်ရှိအာထုတ်တယ်လို့နော်10နိုင်15နိုင်24နိုင်အာထုတ်တယ်လို့ကိုယ့်ရဲ့စိတ်ကလည်းပုံမျိုးတို့အင်ဒရီ၅ပါးညီညွတ်အောင်အာထုတ်နိုင်တယ်ဆိုရင်တော့အတိုင်းထက်လုံးပေါ့ဗျာတရားတွေပို့ပြီးတော့တိုးတက်မှာပေါ့ဒါလေးကိုရင်ဖြစ်ကြပြီးပါတယ်ယောဂီတွေနားလည်းမထင်နဲ့နော်နားမလည်းပြန်မေးရှာနောက်မေကောကရှင်မြောက်မေကောမေ့ချက်ပြပြပါဗျာရှင်မြောက်တရားတပည့်တော်ဒီရှင်မြောက်ဟောတဲ့တရားတွေကိုလည်းမြင်နာပါတယ်ဗျာတရားလည်းအထုံပါတယ်ဗျာတပည့်တော်တရားနာတရားအထုံလည်းတပည့်တော်စကားပြောရင်စကားပူပူသွားပါတယ်ဗျာလိန်ကျင်စိတ်မရှိလဲလိန်တလူဖြစ်ဖြစ်သွားပါတယ်ဗျာတဲ့ကံနာပါတဲ့ကဒီတကုအမြင်ကျွလုံးမိပါတယ်အဲ့ဒါတပည့်တော်ဘလို့ထိရမလဲဆိုတော့ရှင်မြောက်ပြပါဗျာတဲ့ဟုတ်ပြီနော်ဒါဖြစ်တတ်တယ်လောကမှာလူအများစုဖြစ်တတ်တယ်ဒါအရာတစ်ခုပဲလူအများစုတဲ့ဘက်မှာတဆင်တချို့ကလောဝါဒနာပါတယ်စကားပြိုင်ပို့ပြောတာလေပို့ပို့တတာပြောတယ်အခုဒီယောဂီပြောတယ်လို့ကိုယ်အာဏာချက်ကိုကိုယ်သိတယ်ပြင်ကျင်တယ်ဆိုတော့ဒါဝါဒတာဆရာမင်္ဂလာစကားပဲဘုရားဒါတာတို့ခေါ်တယ်ဘုရားပြင်တယ်ပြီးပါမယ်လူတိုင်းကတော့အနည်းနဲ့များအများစုကပြောတတ်တယ်စကားပြဥပမာမွေတွေ့တယ်ပေါ့လမ်းမှာမွေတကောင်တွေ့လိုက်တယ်မွေရဲ့လုံးဘက်ကဥပမာလက်မောင်းလုံးရှိတယ်ပေါ့ဗျာမွေကြီးတွေ့လိုက်တယ်ဟာဒီအမလေးမွေကြီးတွေ့တယ်နောက်ကိုတငယ်ချင်းနဲ့ပေါ့တယ်ပြောပြတော့မွေကြီးကဘယ်လောက်လို့ရှိဟာအကြီးကြီးပဲပေါင်လုံးလောက်ရှိတယ်အဲ့လိုဖြစ်သွားတွေ့ခဲ့တာလက်မောင်းလောက်နောက်ကြတော့သူများကပြန်ပြောတော့လေဟာမွေကြီးအကြီးကြီးပဲဟာပေါင်လုံးလောက်ရှိတယ်ဟာပေါင်လုံးလောက်တော့ကားရလားမသိဘူးအဲ့လိုတဖြည်းဖြည်းနဲ့ဒီအဲ့ဒီလူကနောက်တရားကိုထပ်ပြောတော့တချို့နော်ပိုကြရကြီးတွေဖြစ်ကုန်ပေါ့ပြောစကားဆိုရဲစမြင်ကားစကားလို့ခေါ်တယ်။အဲဒီလိုမဖြစ်အောင်တည်ထားလို့ပေါ့။ဒါကတော့တာမန်စကားလေးဆိုပြီးမှတချို့ကကြတော့အလိုသူတစ်ပါးပြောလိုက်တာရိုးရိုးပြောလိုက်တဲ့စကား။အဲ့တော့ချက်ကိုင်းကိုင်းနဲ့ over ရင်ဖြစ်ကုန်တော့မကောင်းတော့နော်။တရားသူများတွေနားလည်မှုတွေလွယ်ပေါင်းစပ်ဆိုင်ရင်ချိတ်တိုက်ကုန်တတ်တယ်။အဲဆိုပြောလို့ရတာကစကားဆိုတဲ့ကားတတ်တာကြီးလူတိုင်းနှီးပါဖြစ်တတ်တယ်။ဒါပေမဲ့အာလောယောဂီများတည်ထားပါဒီဒါစကလုံးကကားလိုက်တာနဲ့အတိတ်ပဲကြီးရွက်ချက်ကြီးကြီးညွန့်ချက်ကြီးအကုန်ပြောင်းကုန်တယ်အဲ့တော့တကယ်ပြောတဲ့သူတွေအဲ့ဒီသူမကောင်းတော့နော်စိုက်ဖက်တွေဖြစ်ကုန်တယ်သူတို့စကားကိုပူပူတတာပြောမိတယ်ဆိုတဲ့အခါမှာသူတို့ဘာအကျိုးစီးပွားကိုပျက်စီးစေနိုင်သွားတယ်ပျက်စီးစေနိုင်တာလည်းရှိတယ်ပျက်စီးသွားတာလည်းရှိတယ်ဟိုသူတို့ဘာအကျိုးစီးပွားတကယ်ကိုထိခိုက်ပျက်စီးသွားတယ်ဆိုရင်တော့ကိုယ်ကမူတာဝါဒကံငါးပါးဒီလောက်မှာဒီကံကျွလုံးမိသွားပြီပေါ့တချို့ကတော့စကားပြောနေမှတော့သစတတိလို့ပြီးတော့နည်းနည်းပို့ပြောမိသွားတယ်သူတို့ဘာကြိုးစည်းပွားမချိတိုက်ဘူးဆိုတော့မုဒဝါဒကံတော့ဟိုလိုရာနှုံးပြီးတော့ဒါမဖြစ်သွားဘူးသူ့ပြင်မဲ့လည်းမကောင်းဘူးပေါ့နော်တမ္ပပလပါဝါစာသူပိတုနာဝါစာတမ္ပပလပါဝါစာဖိဥတဝါစာပိန်ဖြင်းတဲ့စကားအကျိုးမရှိတဲ့စကားတွေမပြောနဲ့အဲ့တော့ကိုဘုန်းကြီးတို့စာပေမှာဘုရားရှင်ကတိရစ္ဆာန်ကတာလို့ခေါ်တယ်ဘလို့ခေါ်လဲတိရစ္ဆာန်ကတာဘုန်းတို့ပြောလို့တာကဟိုဟာဟိုလိုတိရစ္ဆာန်နဲ့ပြောတဲ့စကားနော်ဟာပေါ့ဒီဟိုလိုတရိစ္ဆာန်တွေကဘာပြောတာလဲအေးအဲ့ဒီတရိစ္ဆာန်တွေကသူတို့ချင်းချင်းပြောမှာတော့အဲ့ဒီတရိစ္ဆာန်တွေကအိပ်ဖို့အကြောင်းစားဖို့အကြောင်းအိမ်မယ်စားမယ်ကောင်းမကောခံစားမယ်ပြေးမယ်လွှားမယ်ဒါတွေပဲသူတို့တည်တာလေအဲ့ဒီတရိစ္ဆာန်တွေကမတ်ဖို့ရောက်ကြောင်းပြောတဲ့တရိစ္ဆာန်ရှိပဲလားရှိပဲရှိနိုင်မလားမတ်ဖို့အကြောင်းပြောတဲ့တရိစ္ဆာန်ရှိမလားမညံပူညာနေနိဗ္ဗာန်အကြောင်းပြောတဲ့တရိစ္ဆာန်ရှိမလားနိဗ္ဗာန်နဲ့ဆန့်ကျင်တဲ့မက်ဖို့မှဖိလားဖြစ်တော်စကားကိုတိရစ္ဆာန်ကတာလို့ခေါ်တယ်ဘယ်လိုခေါ်တော့အခုလောကလူတွေကလောကလူတွေစကားပြောတဲ့ကပူများတာပေါ့တောင်ရောက်မြောက်ရောက်ဟိုပြောကြည့်ပါစကားတွေချက်ကားပြောတော့ဒါတိရစ္ဆာန်ကတာပဲနော်လူတိရစ္ဆာန်တွေဖြစ်ကုန်လေမက်ဖို့နဲ့ဆန့်ကျင်တဲ့နိဗ္ဗာန်ရောက်ကြောင်းနဲ့ဆန့်ကျင်တဲ့စကားတွေမပြောရဘူးဒီကုနေမြတ်စွာဘုရားကထိတ်ထားတော့ဗျာအဲစကားဆိုရင်ကားတက်တဲ့ကမကောင်းအောင်တည်ထားမယ်ဒါနဲ့ပတ်သက်ပြီးအရှင်ရဟုလာကိုဘုရားရှင်ကရောက်လို့ရတာတုတ်တယ်မှာဟောရတာရှိတယ်။အဲဒါစကားတွေအဲ့လိုမျိုးမဖြစ်အောင်မပြောခင်မှာတဲ့ရဟုလာမပြောခင်မှာစင်ကြင်ပါတဲ့။ဘာလဲလဲစကားမပြောခင်စင်ကြင်ပါ။ဆိုလိုတာကဘာလဲငါဘာအကြောင်းပြောမလဲ။ကိုကလူတစ်ယောက်နဲ့စကားပြောမယ်အများနဲ့ပြောဘာအကြောင်းပြောပါလဲ။ကိုပြောမဲ့စကားလေးကိုကိုကပြန်တည်ထားလိုက်။ဘာရည်ရွယ်ချက်နဲ့ပြောမှာအဲ့လိုပြောချင်ရပြဘလို့အကျိုးတွေရှိမလဲ။နော်စကားမပြောခင်လူတွေကပြောချင်တာနဲ့လွတ်ခနဲ့ပြောလိုက်တာ။ဟုတ်ပြီနော်။တော့ကလူတွေများဆိုအဲ့ဒါတတိနေလို့ဗာနေလို့လေ
ဒီမှာယောဂီကတရားအထုတ်ပြီမှာအဲ့လိုပြောနေမိတယ်ဆိုရင်ဒီယောဂီကတရားတာအထုတ်တယ်တတိနဲနေသေးတယ်ဆိုတဲ့သဘောပဲဟုတ်ပြီနော်ဒီလိုတတိနဲတဲ့အတွက်ကိုပြောချင်စိတ်ပေါ်လာနေပြောလိုက်ရောကိုပြောတဲ့စကားလုံးကအစီရောတဲ့ရလားရှင်းအောင်ညီရလားပြောတဲ့ရလားမတုံ့တက်ပြီတော့ဒါနဲ့ပတ်သက်ရေဘုန်းကြီးတို့ဒီကဓမ္မတွေကမြတ်စွာဘုရားရဲ့သူကတော်ဂုဏ်တော်ကိုနှလုံးသွင်းရမယ်ဘာဂုဏ်တော်နှလုံးသွင်းရမလဲသူကတော်နော်သူကတော်ဂုဏ်တော်ရဲ့အဓိပ္ပာယ်ကကောင်းမြတ်အကျိုးရှိမှန်ကန်သောစကားများကိုသာမိတ်ဆွေတော်မူတတ်ပေသောမြတ်စွာဘုရားကောင်းမြတ်ကောင်းရမယ်မြင့်မြတ်တဲ့စကားကောင်းမြတ်အကျိုးရှိမှန်ကန်တဲ့စကားအလုံးလည်းပြောကြည့်ပါစကားလေကောင်းမြတ်အကျိုးရှိမှန်ကန်တဲ့စကားကိုသာမိတ်ဆွေတော်မူသည်မိတ်ဆွေတော်မူတတ်ပေသောမြတ်စွာဘုရားနော်ဘုရားရှင်ကกายကနော်ကိုกายလှုပ်ရှားသွားလာတယ်ပြောဆိုတယ်ကြံစည်တယ်အကုန်လုံးကညံနေပဲရှင်တယ်တတိလွတ်တာမရှိဘူးညံတာပုတ်ပြီးကမှညံတာမျိုးပြိဝတ်တယ်ဆိုရှိအဲဒါတော့ဘုရားရှင်ကညံနေပဲအမြဲရှင်နေတဲ့အတွက်စကားပြောတဲ့အခါမှာလည်းကောင်းမြတ်ကျိုးရှိမှန်ကန်တဲ့စကားကိုပဲပြောတယ်ဘုရားတို့ဒီကံဓမ္မတွေအနေနဲ့လည်းဘုရားရဲ့တားတော်တမီးတော်ဖြစ်ခြင်းနဲ့ဆိုရင်ဘုရားရဲ့အဆုံးအမဘုရားရဲ့လှုပ်ဆောင်ချက်လမ်းညွန်ချက်ဘုရားရဲ့ဩဝါဒအဆုံးအမတွေကိုလိုက်နာဖို့မလိုအပ်ဘူးလားတော့ကလူတွေကစကားပြောတယ်တောင်းအောင်မြောက်အောင်ပြောတယ်ပြီးတော့သူတို့ကအကျိုးစီးပွားပျက်စီးတဲ့စကားတွေပါပြောတယ်နောက်ပိတုနာဝါစာတိမ်ပြင်းတဲ့စကားတွေတပတ်ပလပနော်ညံပြင်းတဲ့စကားတွေဖြုတ်တော့အဲ့လိုမျိုးတွေဂုံတိုက်တဲ့စကားတွေကြမ်းတမ်းတဲ့စကားတွေဒီလိုမျိုးတော့ဖြုတ်တာဝါစာတွေပြောကြဆဲဆိုတာတွေကြမ်းတမ်းတာတွေပေါ့ဟုတ်ပြီနော်ဒီလိုမျိုးတွေကဒါမပြောတင်ဘူးဟုတ်ပြီမတ်ဖို့နဲ့စန့်ကျင်တဲ့စကားလုံးတွေကိုပြောရအောင်မတ်ဖို့ရောက်ကြောင်းကိုအဓိကထားပြီးပြောအောင်ဒါနဲ့ပတ်သက်ပြီးတော့ဘုရားရဲ့သူကတော်ကုံတော်မှာကောင်းမြတ်ကျိုးရှိမှန်ကန်သောစကားများကိုသာမိတ်ဆွေတော်မူတတ်ပါပေသောမြတ်စွာဘုရားအဲဒီကဘုန်းကြီးတို့စကားပြောတဲ့အခါမှာတတိလက်လို့ဖြစ်တဲ့အခါမှာဒီကဓမ္မတွေကဘုန်းကထပ်ပြီးတိုက်တွန်းလိုတာကဘုရားရဲ့သူကတော်ဆိုတဲ့ကုံတော်ကိုနှလုံးသွင်းဆင်ခြင်ပြီးကုံတော်ပွားကုံတော်ပွားဟာလို့သူကတော်ကုံတော်ပွားပါများပြီးနှလုံးသွင်းဆင်ခြင်ပြီးလေးလေးနက်နက်ပွားများအထုတ်ပါများရေကိုကစကားပြောကျွမ်းကျင်လာလိမ့်မယ်စကားပြောကျွမ်းကျင်နေတဲ့သူတွေကိုပြောတဲ့စကားဩဇာညောင်းကျင်နေအာနာနော်တကယ်ဩဇာထက်ခြင်းလဲဆိုရင်ခေးရောက်ခြင်းနဲ့ထိရောက်ခြင်းနဲ့ဆိုရင်သူကတော့ကုံတော်ပြောပွားဖို့ဒါတော့ဘုရားအထူးတိုက်တော်လို့လေဒါဘုရားကုံတော်တော့ဘုရားကိုကြည်ညိုတဲ့စိတ်နဲ့ပွားတာပေါ့လေသူ့ဝင်သူ့ပေမဲ့လည်းကုံတော်ပွားခြင်းရဲ့အကျိုးကတော့ဒီလိုမျိုးအကျိုးပိုရှိတယ်ပေါ့ကဲထားအခုမေခုံးထဲမှာပါတဲ့ကစကားပြောတဲ့အခါမှာဘုရားရှင်ကအရှင်ရဟုလာအောင်မိမဆုံးမတယ်လို့သူ့ရဲ့တားတော်ရဟုလာအောင်မိမဆုံးမဘုရားရှင်စကားမပြောခင်စင်ကြယ်ပါအရေးကြီးလို့ဘုန်းဘုရားသာပြောနေတာမပြောတော့မယ်ဆိုရင်ဖခင်နဲ့လှုပ်ခနဲ့ပြောခြင်းစိတ်ပေါ်လိုက်တယ်တေချာစောင့်ကြည့်ကြည့်တန်းပြောတာမဟုတ်ပြောခြင်းစိတ်လေးပေါ်ပြီးမှပြောတာဒီပြောခြင်းစိတ်လေးပေါ်ခြင်းဝင်ချက်ချင်းမပြောမိအောင်ကြားထဲမှာတတိကိုကြားဝင်လိုက်ဘာအောင်ကြားဝင်ရမလဲတတိယအကြောင်းဝင်လဲပြောချင်စိတ်ပေါ်လိုက်တာနဲ့ချက်ချင်းမပြောနဲ့တော့လူတွေကဖက်ကနေပြောလိုက်ပြောချင်တယ်ပြောလိုက်တာဒါပေမဲ့ကိုယ့်ရဲ့စကားလေးကရိုးရိုးပြောလိုက်ရင်တော့မှလေအလုံးတစ်ဖက်သားမှထိခိုက်သွားတာရဲ့လောက်ကမှမရှိဘူးလားအပေါ်ရဲ့တကယ်ချင်းနေစလိုက်တာဆိုကိုကရိုးရိုးပဲမရှိရွယ်ဘူးရိုးရိုးပြောလိုက်ပေမဲ့ तू ကအလုံးမျိုးသူ့ရဲ့အသွေးကငါ့ကိုဘလို့ကြောင့်တွေးတာလဲဆိုပြီးအသွေးချော်သွားရင်ကိုယ့်ရဲ့အပြောမတတ်မှုကြောင့်သူတစ်ပါးထိခိုက်နိုင်တယ်နှုတ်ကြောင့်တည်လက်ကြောင့်ကြည်နော်လက်နဲ့ဆိုရင်ကြည်ပဲကြည်တယ်နှုတ်ကတည်အောင်တည်စေတယ်တဲ့စကားကိုထိမ့်သိမ့်ပြီးပြောကြပါမယ်စကားမပြောခင်စင်ကြင်ရမှာတတိမြဲတဲ့မင်းအောင်လေ့ကျင့်ရမယ်စကားပြောခြင်းနဲ့စိတ်ပေါ်ပေါ်ချင်းချက်ချင်းမပြောမိအောင်တတိကြီးချောင်းဝင်ပြီးကိုယ့်ကိုတတိသာငါဘာကြောင့်ပြောမှလဲဘာအတွက်ပြောမှလဲဘာရည်ရွယ်ချက်နဲ့ပြောမှလဲဘလောက်အကျိုးရှိပါလဲဒီအင်္ဂါရဲ့တင်နဲ့မပြည့်စုံဘူးဆိုရင်တော့မပြောနဲ့တကယ်စိတ်ပေါ်လာတယ်တကယ်မပြောပဲနေလိုက်တော့ဟုတ်ပြီလားကိုကမရည်ရွယ်ပဲနဲ့လှုပ်ခနဲ့ပြောလိုက်တဲ့ကတပတ်သားအတွက်ဓာရီဖြစ်စေတယ်ဆိုရင်ကိုတော့မရည်ရွယ်ဒါပေမဲ့အဲ့စကားတခုံးကြောင့်ပဲဘဝပြတ်သွားတဲ့သူတွေတချို့တိုင်းပြည်ပါပြတ်သွားတဲ့သူတွေအများကြီးပဲစကားလေးတခုံးအထင်မသေးနဲ့နော်စက္ကန့်ပိုင်းလေးအတွင်းပြောလိုက်တဲ့စကားကလောကီမှာလည်းအများကြီးဒီဘဝမှာလည်းနေနာဆုံးရှုံးမှုတွေကြီးမားသွားတယ်လို့တန်တာတစ်ချောင်းလုံးကြည့်နေနာတော်စေတာရဲ့အများကြီးဒါနဲ့ပတ်သက်ပြီးနောက်အကြောင်းညညရဲ့စကားနဲ့ပတ်သက်ပြီးတိတက်တရားတပုတ်ဘုရင်ဟောပြောမယ်ဖရာအတုတ်တန်တွေဘုရင်ရဲ့ဘဝအတွေ့အကြုံတွေရောပေါက်ဆက်ပြီးတော့လीနော်နောက်နောက်တရားပွဲတွေကြုံကြိုက်တဲ့အခါနောက်အလိုတရားပွဲတွေကြုံတဲ့အခါမှာဒီတန်စကားနဲ့ပတ်သက်ပြီးဟောပြမယ်စကားပြောကြွကျင်လိမ်ပါဖို့ဖရာဟောနေအနေပြောတတ်ဖို့
တက်ထားတော့မပြောခင်စင်ကြယ်လိုက်ပြီဆိုတာနဲ့ပြောချင်စိတ်ပေါ်လာတယ်စင်ကြယ်လိုက်တာနဲ့ဆော့ဆော့လိုမျိုးကိုကတောင်ရောက်မြောက်ပြောမဲ့စကားစဲမပြောနဲ့တော့အဲ့ဒါထိတ်လိုက်တော့မပြောမိတော့ဒါနဲ့ပတ်သက်ပြီးဘုန်းကြီးတို့တချို့ပြောတဲ့စကားလေးတခုရှိတယ်နော်ဟိုတပစိန်ကတော့မေ့နေပြီမဲ့တစ်ပင်ကတော့သူ့ကိုခုတ်ခဲ့တာအောင်မမေ့ဘူးလေနော်အဲ့ဒီစကားလေးလေဘာလို့လဲတစ်ပင်ကအခုတ်ခံနေရလားတစ်ပင်ကအခုတ်ခံနေရတော့အဲ့ဒီပစိန်မြင်တဲ့သူမမေ့ဘူးလေနော်ဒါပေမဲ့ဒီတစ်ပင်မှာတော့အသက်မရှိဘူးမဲ့တင်စားလိုက်တာပေါ့ပြောလို့လားကပြောလိုက်တဲ့သူကတော့ပုတ်ပေါ်လေးပြောလိုက်တာလှုပ်ခနဲ့ပြောလိုက်တဲ့စကားကခံရတဲ့သူဆိုတော့မမေ့တော့ငါ့ကိုသူကဘယ်တော့မှဘလို့ပြောထားတာရန်ညိုးကြီးဖွဲ့တတ်တယ်ဖွဲ့လဲဖွဲ့နေကြတာပဲဟုတ်ပြီနော်စကားကို view site ပါပို့ပို့တတမပြောမိအောင်နေပါပြောတင်ပြောထိုက်တဲ့စကားကောင်းမြတ်ကျိုးရှိမှတ်ခဲ့တဲ့စကားများကိုသာလင်ပြောပါလို့ပွင့်တိုက်သွင်းတယ်မပြောခင်မှာတတိကိုထားပါတတိအကောင်ကိုလေ့ကျင့်ပါတတိအကောင်ကိုဘလို့လေ့ကျင့်အောင်လဲဆိုတော့ထုံးစံတိုင်းပို့ပို့မျက်စုံမှနေကြတဲ့ဈေးညံကိုအသေးစိတ်လျှောက်ဈေးညံကိုစနစ်တကျလျှောက်ပါမြန်တတိပိုအကောင်လေးမတတိပိုအကောင်လာရင်ဆက်သွားလို့စကားပြောချင်စိတ်ပေါ်လိုက်တာနဲ့ပြောတော့မင်းဆိုတော့ဖက်ကနဲ့မပြောနဲ့ကြားထဲမှာတတိပါစာထိုးပြီးတော့ဘာကြောင်းပြောမှလဲအကျိုးရှိမှလားတော့ပြောမှစကားလောလောအပ်တလားဟုတ်ပြီအကြောင်းအရာလည်းကောင်းတယ်အကျိုးရှိမဲ့စကားလည်းပြောမဲ့ဆိုရင်တော့ဘလို့စကလုံးအောင်တုံးမှလဲဟုတ်ပြီနော်စကလုံးအတုံးနှုံးလေးရှင်းတော့လွှဲလိုက်တာနဲ့အဓိပ္ပာယ်အများကြီးပြောင်းသွားနိုင်တယ်ဘလို့စကလုံးအောင်ပြောမှလဲပြီးတော့သူတစ်ဖက်သားနားလည်အောင်ပြောကိုယ့်ရဲ့ခံစားချက်နဲ့မပြောနဲ့အဲ့ရတပတ်သားရဲ့ခံစားချက်ကိုနားလည်အောင်ပြောရတယ်။တချို့ကစကားပြောကိုပြောတဲ့စကားကိုပဲနားလည်တယ်။သူများနားမလည်ဘူး။တချို့မြန်မာလိုပြောရတာမှတချို့ဒါဗမာလိုပြောရတာမှလေးလုံးမပြောဘူး။ဗမာလိုမျိုးဖြစ်နေပြီးတော့သူကနေသူကတော့သူ့အာရုံနဲ့သူဟုတ်နေရပဲ။ဒါပေမဲ့တပတ်သားကနားထောင်တဲ့အခါနားလည်ဖို့ကဘယ်လိုမျိုးမရှင်းဘူးပေါ့။အဲ့လိုမျိုးတပတ်သားနားရှင်းအောင်နားဝဲအောင်ပြောကြည့်ကြည့်ထားတော့မပြောခင်အဓိကအဆင်ပြေမယ်ဆိုရင်တော့ဒါအဆင်ပြေသွားလိမ့်မယ်။ပြောနေစဲမှလည်းတတိမလွတ်ပါနဲ့တဲ့။ပြောနေအခုတော့မပြောခင်ကလည်းစင်ကြယ်ပဲပြောတဲ့စကားပြောတတ်တဲ့စကားအကျိုးရှိမဲ့စကားကိုပြောမယ်ပြောနေစဲမှလည်းတတိမလို့နဲ့တတိထားပြီးထင်းပြီးတော့ပြောမယ်ပြောပြီးသွားရင်လည်းပြန်စင်ကြယ်မယ်ငါဆောစောပြောကြမှာအမားများပါသွားတယ်လားအမားပါသွားခဲ့မယ်ဆိုရင်ရောဟုတ်တယ်ချက်ချင်းတောင်းမှန်ဖို့ဝန်မလေးနဲ့အဲ့ရကျွန်တော်ဆောစောပြောခဲ့တာလေအဲ့ရကျွန်တော်ကြည်ရတာအဲ့ဒီတည်းပဲမပေါ့ဘူးအမားပါသွားပါလေကျွန်တော်တောင်းမှန်ပါတယ်နော်အဲ့ကျမဆိုရဲကျမတောင်းမှန်ပါတယ်နော်တောင်းမှန်ဖို့ဝန်မလေးရပါတယ်လေကိုပြောတဲ့စကားမှားပါသွားခဲ့ရင်တောင်းမှန်ဖို့ဝန်မလေးနဲ့ရှက်နေတယ်အဲ့ကမရှက်နဲ့နော်ဒါပါဇက်မှာခက်ပြတ်မရှိဘူးလေပါတယ်လေဒါပါဇက်မှာခက်ပြတ်မရှိဘူးခဲတံလေးကရေးတာမှားတိုင်းဖြတ်လို့မရဘူးလားပြောရတဲ့စကားကဖြတ်ဖို့မရဘူးသူ့ပေမဲ့ခက်ပြတ်တော့မရှိဘူးသူ့ပေမဲ့လေကိုကဒါပြန်တောင်းမှန်တယ်ဆိုတော့အဲ့ဒီဟိုလိုတစ်ဖက်သားကကိုပေါ်ပါနည်းနည်းခွတ်လို့နိုင်သွားတာပေါ့ဗျာနော်ခွတ်လို့ပို့အချိန်နေပြီးသွားတော့ကိုကပြန်မတောင်းမှန်ရင်တော့အဲ့ဒါမကောင်းတော့အဲ့ဒါဆိုစကားမပြောခင်မှာစင်ကြင်ပါတိတိကျကျမပြောခင်ကအရေးကြီးဆုံးပဲနံပါတ်1မပြောခင်စင်ကြင်ပါဗါတယ်လေနံပါတ်1စကားမပြောခင်မလုပ်ခင်ပါအဓိကတော့မပြောခင်ပေါ့နော်ဘာလို့ ਆ မှာလဲစင်ကြင်ပဲကောင်းမြတ်ကြွချင်မကန်တဲ့စကားကိုဒါလင်းပြောမယ်အဲ့ဒီစကားမဟုတ်ရင်မပြောနဲ့တော့ပြောနေစဲမှာလေစင်ကြင်ပဲပြောပြီးတော့ရင်လည်းပြန်သုံးတတ်စင်ကြယ်မယ်အမပိုင်ချက်ချင်းတောင်းမယ်ပြန်စစ်စစ်နောက်မမအောင်လည်းတင်ခင်းစားယူဟုတ်ပြီနော်ဒါဒီအရေးကြီးတဲ့အတွက်ပုံပုံထပ်တလဲလဲဆုံးမှာပါနည်းဒီစကားပြောတဲ့အခါမှာဒါမေတ္တာနဲ့ရှင်တဲ့စကားတတ်နိုင်ဆိုပြောမိအောင်နေကြရမယ်ပေါ့ကိုစီကိုစီတတိထားရမယ်ပေါ့ဗျာအဲဒီစကားဆိုတဲ့အတိုင်းပဲအမတန်ကိုအရေးကြီးပါတယ်ပုံပုံဆိုလည်းကိုတရားဟောနေနေပုံပုံဟောတဲ့တရားကိုပုံပုံကတုံးတတဲ့စင်ကျင်နေတဲ့ကိုဟောတဲ့တရားဆိုပေမဲ့ဘုံဘုံကဘုံဘုံတိတဲ့တရားမဟုတ်ဖះဟောရတဲ့တရားဘုံဘုံကကြည်ကြံအထုပ်ပြီးမှနောက်မှတိရတာဘုံဘုံဖះဟောတဲ့တရားတွေကိုဘုံကပြန်နာနေတာတရားဓမ္မတို့လည်းတရားနာနေတယ်လို့ဘုန်းကြီးကလည်းကိုဟောတဲ့တရားဆိုပေမဲ့ဖះရဲ့တရားဓမ္မတွေဖြစ်တဲ့အတွက်ဘုန်းကြီးကဒီတရားကိုပြန်နာယူနေတယ်နာယူနေရင်းနဲ့ဒါတတိမလွတ်ဘူးပေါ့နော်ဒီလိုမျိုးပြောနေစဲဟောနေစဲမှလည်းစင်ကျင်တယ်ဒါဆိုရင်တတော်လေးစကားနဲ့ပတ်သက်တဲ့ဒါပြဿနာတွေနေသွားလိမ့်မယ်ဟုတ်ပြီနော်ဗျာယောဂီတွေနားလည်မယ်ကျမတွေနားမလည်ပြန်ပြန်ရှောက်ပါနော်ဘယ်လိုလုပ်အောင်လဲဆိုတော့ပုံနေပေးပြီးသွားပြီနော်နောင်မေကွန်ကအ
မေဃမေရှောင်းကပြပါဆရာတော်ရှင်မြတ်ပြန်ဘုရားသခင်တော်ဒီမူလတန်းကိုနီးနေတခါတရားထိုင်ပါတယ်တရားထိုင်ရင်နိုင်ဝက်ကြလာတဲ့အခါမှာရင်ဘက်မှာအလင်းရောင်မြင်မိပါတယ်ဘုရားဘာကြောင့်ပါလဲရှင်ဘုရားတဲ့ကဲတာတို့ပါတခါလေးနော်မင်းမြန်သူတဲ့နာမည်လေးနဲ့ရေးထားတယ်တရားထိုင်တဲ့ကရင်ဘက်မှာအလင်းရောင်မြင်တယ်ဆိုတာအလင်းရောင်ရင်ဘက်ပဲမြင်မြင်နာတိပြမှာပဲမြင်မြင်ခေါင်းမှာပဲမြင်မြင်ဘန်မှာပဲမြင်မြင်တရားထုတ်နေတဲ့အလင်းရောင်ကိုမြင်လာပြီးဆိုရင်ကိုယ့်ရဲ့တမာကြီးအာကောင်းလာတဲ့သဘောပေါ့စိတ်လေးတည်ငြိမ်လာပြီးဆိုတာနဲ့အလင်းရောင်လေးတွေမြင်လာတယ်အရင်ဆုံးအလင်းရောင်လေးတွေပေါ်လာတဲ့အခါဒါပရိကမ္မနမိတ်လို့ခေါ်တယ်အဲအနေနဲ့ဆက်ဆက်ပြီးတပကွက်ရဲ့အလင်းရောင်ကတည်ငြိမ်လာမယ်ကြီးလာမယ်ကြည်လာမယ်ပိုလင်းလာမယ်ရှင်းလာမယ်ဆိုရင်ဒါတပကွက်ရဲ့တမာကြီးကအတော်လေးအားကောင်းလာပြီပေါ့နော်တကယ်ဒီဥပိ္ပဇာတမာကြီးတွေပါဖြစ်လာနော်အဲအနေနဲ့ဒါပရိဘာကနမိတ်ဒီလိုမျိုးဩဃာနမိတ်ပရိပါကနမိတ်ဒီလိုမျိုးနမိတ်ကြီးအလင်းရောင်လေးမြင်လာတာဒါတွေပြောလို့လာတော့တမာကြီးကောင်းလာရင်စိတ်တည်ငြိမ်လာရင်အဲ့လိုအလင်းရောင်လေးမြင်လာတတ်ပါတယ်အဲ့ဒီဒါပေမဲ့အဲ့တမာကြီးကလည်း level တွေအဆင့်ဆင့်အများကြီးရှိပါတယ်လူညက်တိမ်ဝင်အဆင့်မြင့်တဲ့တမာကြီးနဲ့တော့ပဲတချို့ကအာနာပါနာကိုပြင်းပြင်းရှူတယ်တအားရှူတယ်ဒါဆိုရင်တော့တမာကြီးတော့ရမယ်ကြမ်းတမ်းတဲ့တမာကြီးပဲရမယ်ဘာတမာကြီးပဲရမယ်နော်အာနာပါနာကိုပြင်းပြင်းရှူရှယ်ရှူရှယ်တအားကြမ်းကြမ်းကြီးရှူရဲဆိုရင်တမာတိတော့တမာကြီးပဲစိတ်တော့ညိမ့်တယ်ကြမ်းတယ်တကယ်ပရမတ်တရားတွေဆိုတာယုံနံတရားတွေဆိုတာမျက်လုံးနဲ့မမြင်ရတဲ့အရာကိုကြမ်းကြမ်းတတ်တတ်သွားကင်တွယ်လို့မရအောင်အရန်နူးညံ့တဲ့အရာလေးတွေကင်တွယ်တောင်တအားတတိထားတယ်ပန်းပွက်လေးတွေကင်နေဆိုလည်းတတိရန်ထားတယ်ပန်းပွက်လေးတွေဖျားပန်းလှူဖို့ပန်းပွက်လေးတွေကင်ရင်ပြီးပြီးတော့ဇုကနဲ့ဇက်ကနဲ့ပန်းပွင့်ဖတ်တွေကိုနော်ကြမ်းကြမ်းတတ်တတ်ကြီးသွားလို့ရင်အဆင်ပြေပါမလားဒါပန်းပွက်လေးတွေကျွေသွားလိမ့်မယ်ဒါတော့မှအဲ့ပန်းပွင့်တွေထဲပို့ပြီးတိမ်မွေးတယ်ရုပ်နံအမှုံမွားလေးတွေရုပ်နံရအမှုံမွားတကယ်ပရမတ်တဘောတွေကိုမြင်နိုင်ဖို့ဆိုတာကယောဂီကတအားကိုနူးညံ့တိမ်မွေးအဆင့်မြင့်တဲ့တမာတိနဲ့တွားမယ်ဘာတမာတိနဲ့အားထုတ်ရမှာလဲနူးညံ့တိမ်မွေးအဆင့်မြင့်တဲ့တမာတိနဲ့နှလုံးသွင်းမှာဉာဏ်စင်တွေမြင်မှာရုပ်နံတွေမြင်ပြီးဉာဏ်စင်တွေတိုးတက်နိဗ္ဗာန်ကိုရောက်မှာကြံတတဲ့တမာတိကတော့ဒါအထောက်ပံ့တော့ဖြစ်တယ်ဒါပေမဲ့အဲကျန်တဲ့တမာကြီးကနေနုညံ့တဲ့တမာကြီးအစင်ရအောင်တော့စူးစားကျန်တဲ့တမာကြီးတခုတည်းနဲ့ပဲရက်မနေနဲ့အဲ့ဒါအောင်နဲ့ကျင်းနဲ့မနေနဲ့ပြည့်စုံပြီမထင်နဲ့တချို့ကအာနာပါနာကိုပြည့်ပြည့်ရှိတယ်စိတ်ငြိမ်တယ်တမာကြီးရတယ်အဲ့ဒီတမာကြီးကပဲဟုတ်လာပြီထင်နေတယ်အဲ့ဒီတမာကြီးတော့နေရက်မနေနဲ့အဲ့ဒီတမာကြီးကကောင်းတယ်ဒါပေမဲ့ကျန်တဲ့တမာကြီးဖြစ်တယ်နုညံ့တိမ်မွေးအစင်မြင့်တဲ့တမာကြီးကြည့်အောင်ယောဂီကရှောက်လန်းမှာစူးစားပါနုညံ့တိမ်မွေ့အစင့်မြင့်တဲ့တမာတိမသာလျင်ပရမတ်ရုံနဲ့သဘောတွေကိုအသေးစိတ်မြင်ပြီးတော့မညံ့ပုံညာတရားထုတွေရရှိစေမှာဖြစ်ပါတယ်လို့ဘုန်းကြီးဖြေကြားပေးပါတယ်ဗျာ။ကျေးဒီမှာနောက်တဲ့မေကွန်ကဆရာဘုရားမေကွန်မေးချောင်းပြပြပါဗျာ။ဆရာဘုရားမနေ့ကရေဘေးလှူထားတဲ့ပို့ဒါပို့တပတိကိုတွေ့ပါတယ်ဗျာ။ဆရာဘုရားရေဘေးလှူတဲ့အတွေ့အကြုံလေးတွေဖြာဒီဘတို့ကိုရှောင်းရဆောင်းရတည်တည်တိထိုက်တာလေးတွေအနှဲငယ်များအမြောက်ရပေးပါရန်ခြေတော်ဥက္ကဋ်တောင်းပန်အပ်ပါသည်ဘုရားဖြာဒီဘတို့လည်းနောက်ရက်တွေမှာရေပေးအတွက်တွားလူဖို့ရှိလို့ပါဘုရားဥဒင်ပါတယ်ဘုရားတဲ့ဟုတ်ပြီရေပေးလူတွေအတွေ့ကြုံတယ်နော်လိုရီတို့ချင်းပဲပြောပါမယ်နော်အွန်လိုင်းတွေမှာလည်းအများကြီးရှိနေတော့ဒါပေမဲ့ဘုံဘုံကရှုထောင့်တို့မျိုးနဲ့နားရှင်းအောင်ပြောပြပေးမယ်ရေပေးလူတာကတော့ဒါအစတော့ကတော့ဘုံဘုံအွန်လိုင်းကနေပဲတချို့ပရာဟိတအဖွဲ့တွေကဘုံဘုံနိုင်တဲ့လောက်လေးပန်ပို့ပြီးလှူလိုက်တယ်နော်ဒီပေးရနေလွှဲပြီးလှူလိုက်တယ်လိုင်းမော်လည်းမတင်ပြဘူးတင်ဖို့လည်းဆယ်ဆယ်လည်းမရှိပါဘူးနော်ဒီလိုလေးပဲဒါကွက်ကိုပဲလှူလိုက်တယ်ဘုရားမရတာမကြင်ညာဖြစ်ဘူးနောက်ပဲတချို့တရားဓမ္မတွေအဖို့ဖို့ကိုယ်တိုင်ဥဆောင်ပြီးလှူစီခြင်းတယ်ဖို့ဖို့ကိုယ်တိုင်ဥဆောင်ပြီးလှူမှဒါနောက်ကလည်းလိုက်ပြီးလှူမဲ့သူတွေရှိလာတယ်ဆိုတော့တိလိုက်ရတဲ့အခါကျတော့ဘုံဘွားအာဆိုရင်တော့ကဲအာဆိုရင်ဥဆောင်ပေးပါမယ်ဆိုပြီးစီစဉ်မရှိပဲနဲ့ရုပ်တရက်အမြန်စီစဉ်တရက်ပဲစီစဉ်ပြီးတော့ဘုံဘွားတွားလှူဖြစ်သွားပါနော်ဒီလိုလှူတဲ့အခါမှာနော်မီဒီယာတွေသတင်းဌာနတွေကလည်းနာမည်ကြီးကျယ်တဲ့စိတ်တွေကိုယ့်ရဲ့ channel ကိုယ့်ရဲ့ post ကိုဒါ viewer များကျယ်တဲ့စိတ်တွေနဲ့တောင်းရမြောက်ရေးချင်းရှောက်ရေးကြတယ်ဒီလိုတွေမရေးတင်ပါဘူးဘယ်နေရာမဆိုအကောင်းဆိုးတော့တွေးနေတာပဲမြန်မာတွေဆိုတော့မြန်မာတွေရဲ့ထုံးစံတော့ရှိတယ်ဘာလဲဆိုတော့သူတို့ဘာလှူတာတွေကိုလိန်တာတွေလိန်လူခံတာတွေလက်စားတာတွေအာဂရီလိုက်တာတွေဒီလိုမျိုးတွေတော့နေရာတိုင်းရှိကြတာပဲနာဂေတရအဲ့ဒီတို့ကြောင့်ညီမပါပြီမှာနော်ရှိပါအဲ့ကဆိုတော့ပုံပုံတိုက်သွင်းလို့တာအကြံဉာဏ်ပေးလို့တာကတော့လူတန်းတဲ့အလူရှင်များအနေနဲ့လူတန်းကျင်တဲ့သူတွေလူပြီးတဲ့သူတွေနောက်ထပ်လူမဲ့သူတွေတေချာစစ်စစ်ပါနော်ရေပေါ်အပြင်တော့
နော်ဖုန်းကြီးတွေပေါ့နော်ဆရာတော်တွေအဲ့ဒီဒေတာကန်ဆရာတော်တွေ ਨੇ ကွန်တက်ယူပါလင်းယူပြီးတော့ကွန်တက်ယူပြီးတော့တေးချာချာစစ်စစ်ပြီးတော့ရွေးချယ်ပြီးတော့လူတန်းစေချင်ပါတယ်တချို့ပရိသတ်တွေကတက္ကသမတွေခင်ဗျာအဝေးကြီးကနေလာလူကြတယ်ဘုန်းတို့လိုက်မှတွေ့တော့လေမြမပြည်မြမတပြည်လုံးကိုရောက်လာတာဗျာတို့မြမလူမျိုးတွေချစ်စရာကောင်းနေတာရေးပေးလူလာနော်တော်တော်ချစ်စရာကောင်းတာပဲဒီလိုနော်ဒီလိုမျိုးအခြေအနေကြတော့မြန်မာလူမျိုးတွေချစ်စရာရမ်းကောင်းတယ်။ဘာလို့လဲဆိုတော့ဒီလိုဒုက္ခရောက်နေတဲ့သူတွေကိုမြန်မာတပီလုံးအနေနဲ့ရရက်ကကိုရှိရာလေးတွေလာပြီးတော့လာလှူကြတာကားရီအများကြီးပဲ။ဒါဝန်တာစားကောင်းချစ်စရာကောင်းတယ်။တပည့်မလဲတဲ့အဲ့လိုတခြားမြန်မာတပီလုံးမှလည်းဒီလိုနေပြီးတော့ရမဲတဲ့တကောပြောပဲဒီဘက်ဒီဘက်ဖြစ်တာမဟုတ်လေတခြားနေရာတွေလည်းရည်ကြီးဒုက္ခရောက်တာတွေရှိတော့တခြားနေရာတွေလည်းခွဲလူပို့တိုက်တော့ပါလေဒုက္ခရောက်ဆုံးနေရာတွေလည်းလူပို့အဓိကတော့စစ်စစ်ဖို့ပြောတယ်ဆိုတာကလိန်ညာတာတွေအလိုဘက်တာတွေအဂရီလိုက်တာတွေကတော့နေရာတိုင်းရှိတာပေါ့တေချာစစ်စစ်ဘဘုံကလည်းဘဘုံရဲ့ချွေးနေစာတက္ကသမတွေရဲ့ချွေးနေစာလူတန်းတို့မြောက်ကိုအရင်စစ်စစ်တယ်နော်သူများတွေကတော့အကြောင်းမသိဘုန်းကြီးကိုဇေစာကြောင်းနဲ့ဘုန်းကြီးတို့ထင်မလားတော့မသိဘဘုံကစစ်စစ်မေးမြန်းပြီးအကျဉ်းချင်းစစ်စစ်မေးမြန်းပြီးမှသွားလူတာပလိုင်းတော့မပလိုင်းမတော့နော်ကိုလူလိုက်တဲ့အရာချစ်ရောက်ခြင်းလေလိန်ညာတွေလည်းအများကြီးတွေ့ကြရတယ်မြင်ကြရတယ်နော်အဲ့လိုရှိတယ်တချို့ကြောင့်လည်းတကယ်ကြိုက်ခက်ခြင်းတွေရှိတာတိတ်မရောက်ဂျားကအဲ့လိုမျိုးလူတွေရှိမှရောက်သွားတာတွေရောက်ပြန်တော့လည်းအဲ့လိုမကောင်းမကန်းတွေအဲ့လိုကောင်းတာတွေယူထားလိုက်တာတွေဘတ်တာတွေရှိတယ်အဲ့တော့ဖုန်းကြီးတွေနဲ့ဆရာတော်တွေဒေတာကန်ဆရာတော်တွေစိတ်ထားကောင်းတဲ့ပရိသတ်စိတ်ထားရှိတဲ့ဖုန်းဆရာတော်တွေနဲ့စီစဉ်မှာအချိန်ပေးနိုင်ရင်တော့ကိုယ်တိုင်ကိုယ်ကျအဲ့ဒီလူတောင်မဲ့လူတွေမရောက်နိုင်တဲ့နေရာတကယ်ပို့ပြီးလိုအပ်နေတဲ့နေရာတွေကိုတွားပြီးလူတန်းမှာအချိန်မရခဲ့ဘူးဆိုရင်တော့မှဘောဘောကဘယ်လိုလုပ်ခဲ့လဲဘောဘောကနှစ်ရက်ပဲကြွာတာဆိုတော့နှစ်ရက်တော့တော်တော်ပင်ပန်းနေဘောဘောတို့နော်အမြဲရက်ရှည်ပရိသတ်ဆောင်ရွက်နေတဲ့ပုဂ္ဂိုလ်များလေးစားစရာကောင်းတဲ့တာတုလည်းခေါ်ပါတယ်အဲ့ဒီမှာဘောဘောကနှစ်ရက်ပဲဆိုတော့တကယ်တောင်မဲ့မရောက်နိုင်တဲ့နေရာတွေဒီတွားဖို့ကကြတော့ရာဇူးတို့မကောင်းတာရောအချိန်မလောက်တာအကြောင်းဘဘုံရတဲ့လောက်စစ်စစ်ပြီးလူခဲ့တယ်တချို့ပစ္စည်းတွေကိုကြတော့ဘဘုံကအဲဒီကဘဘုံတို့ဆရာတော်ပေါ့နော်အဲဒီဘဘုံတို့နဲ့ရင်းနှီးတဲ့ထီးလိုင်းဆရာတော်ပေါ့နော်ယမဲနဲ့ထီးလိုင်းဘုန်းကြီးပေါ့ဘုန်းတို့အိန္ဒိယမှာအကြောင်းတူတူတိုက်ခဲ့တဲ့ဘုန်းကြီးပေါ့နော်ဒီဘုန်းကြီးကိုဘုန်းတို့ကတေချာချာအပ်ပြီးလူခဲ့တယ်ဒီဆရာတော်ကစစ်စစ်ပြီးတော့လောတဲ့သူတွေရှိပဲလက်ထက်ရောက်အောင်သူစစ်စစ်ပြီးလူပေးမှာဘဘုံကတဘုံကိုယ်တိုင်လည်းရတဲ့လောက်လူခဲ့တယ်တချို့အရာတွေကြတော့အဲ့ဘုံကြီးကိုပဲအကုန်လွှဲခဲ့လိုက်တယ်။ဟိုဌာနတွေမှာသူများအလူခံတဲ့ဌာနတွေကြတော့တိတ်ပြီးတော့အကြမ်းများပြီးမလူချင်ဘူးစစ်ဆင်ရတယ်အဲ့လိုအလိညာတွေပေါ်လို့လှည့်ပြားတာတွေပေါ်လို့ဘုံတို့မြန်မာပြည်ကလည်းအဲ့လိုမျိုးရှိအဲ့နောက်တော့ဘုံလူခဲ့တဲ့များတွေမှာပီတိဖြစ်ဆုံးကတော့ဒကာဓမ္မတွေကိုလူရတာလည်းပီတိတော့ဖြစ်တာပေါ့နော်အဲ့ဒီဘုံတို့အဲ့ဒီဟိုဟာယမဲတိန်တိန်ကုန်းနော်ယမဲတိန်မြို့မြော်တဲ့တိန်ကုန်းရွာထင်းတယ်တိန်ကုန်းအဲ့ဒီတိန်ကုန်းမှာမွတ်စလင်နာစတင်တိုက်ပေါ့နော်ဒီစတင်တိုက်မှာတန်ခါတရားဝင်ချင်ရှိတယ်တန်ခါတရားဝင်ချင်ရှိတဲ့စတင်တိုက်မှာညတကောင်ရုပ်တရက်ရေးတက်လာတော့စံကိုတော်နေဒါစတိုကန်နေကားတွေရှိတဲ့မြန်တိန်ကန်နေစောက်တွေအကုန်ရေးတဲ့ပါမြုပ်ကုန်တယ်နော်ရေးရတဲ့ရိုးရေမုံနုံးမြေပေါ့အဲ့ဘက်ဒေသမှာရွှေကျင်တဲ့သူတွေလည်းရှိရောမြေတွေကပွားနေတာနုံးတွေပေါ်နေတဲ့အချိန်ဒီလိုရေတွေကတိုက်ဆိုင်သွားတဲ့အခါလုံးမြေတွေဆိုလုံးတွေဖုံးကုန်လာအဲ့ဒီဆိုင်တိုင်းရောက်သွားတဲ့အခါနေပြည်တော်ကအောင်တပြေဆရာတော်ဘဘိုးတို့ရဲ့နောင်တော်ကြီးပါပဲဒီဆရာတော်ဘုရားနဲ့တိုင်ပြီဆရာတော်ဘုရားနဲ့စုံစမ်းပြီးတော့အဲ့ဒီဆိုင်တိုင်းလိုအပ်တယ်ဆိုတည်တော့ဘုန်းတို့တင်ငန်းနေလေလူဖြစ်ပါတယ်တင်ငန်းအစုံ150လူခဲ့တယ်ပြန်နဝကမ္မနေလေလူတွေအများကြီးပဲဘုန်းတို့နော်တမုရှိရဲ့ပစ္စည်းတွေလည်းအများကြီးပါတယ်လူခဲ့တယ်တကယ်လိုအပ်နေတဲ့နေရာသူကတော့ပိတိလည်းပို့ပြတယ်တန်ကြီးကကုသိုလ်လည်းပို့ပြတယ်လက်တွေ့လည်းမြင်ရတယ်လက်တွေ့လည်းလူခဲ့ရတာဟိုဒါပရိသတ်ခေါင်းဆောင်တွေတချို့ခေါင်းဆောင်တွေကြတော့တကယ်အလုံးလုံးတဲ့သူတွေကတော့ရှိပါတယ်သူပဲမလဲတချို့လည်းလိန်ညာတာတွေရှိတော့ကို့မှာတန်မြားဖြစ်တယ်လူရတာတိတ်ပြီးတော့တန်မြားကြီးနဲ့လူရတာလည်းတိတ်မကောင်းဘူးလေဟိုမှာကတော့တကယ်လက်တွေ့တုံးတယ်ဖုန်းကြီးရတဲ့ဟာတွေကြတော့ပို့လူတာပေါ့ဖုန်းကြီးတွေကြတော့လူတွေလည်းလူပါတယ်ဖုန်းကြီးတွေစာတင်တိုက်ကိုလည်းဖုံးဖုံးရတော့အဓိကထားပြီးတော့ဒါမနေ့ကလူတန်းတူတန်းခဲ့ပါတယ်အဲ့ဒါဘဘောင်းကလည်းဒီမှာတိုက်တွန်းပါတယ်အဲ့ဒီဆရာတော်လည်းဘဘောင်းကရှောက်ခဲ့တယ်ဆရာတော်ပြတူပြီးတော့ကပြည့်စုံလို့လာလူတာမဟုတ်ပါဘူးဘဘောင်းကဒီလိုအများကြီးလူတော့ဆရာတော်အံ့ဩပြီးဝမ်းသာနေတယ်ဒါပေမဲ့ဘဘောင်းကဆရာတော်ကိုရှောက်ခဲ့တယ်တူပြီးတော့ကပြည့်စုံလို့လာလူတာမဟုတ်ပါဘူးချမ်းသာလို့လာလူတာလည်းမဟုတ်ပါဘူးပြတူပြီးတော့ကိုယ်တိုင်လည်းစစ်ဘေးရှောင်နေရပါတယ်လို့တူပြီးတော့ကိုမန္တလေးမှာတရင်တုံနေပါတယ်
နော်မန္တလေးကြောင်းပြီးမှာပေါ့ဘုံတရင်တော့နေတယ်အဲဒါတပြီးတော့ဒီမှာအဲ့ဒီမှာနေနေပါတယ်ဒီတော့ရိတ်တာအဲ့ဒီမှာလည်းကျောင်းအားနိုင်ကဆရာတော်ကြီးကလည်းဝါဆိုတော့ဒီတော့လည်းအမေရိကန်နေကြွလာတာပါဖြစ်ပါတယ်ဒီတော့လည်းအမေရိကန်နေကြွလာတယ်ပြန်တော့သွားရမယ်တော့ဆယ်တော့ကြွလာပါတယ်ဒီတော့ရေဘုန်းကြီးတွေဦးစင်းနေကိုရင်နေကျောင်းမှာကျောင်းဆောင်တက္ကသိုလ်မတွေနဲ့ဘုန်းကြီးတည်လာရှင်တော့ပဲကျန်တယ်အများစုကတော့ဒီမန္တလေးကြောင်းပြီးမှရောက်နေပါတယ်ဒီတော့လည်းစစ်မေးရှောင်နေပါလို့သူပြင်မဲ့လည်းဒီတော့လည်းပြည့်စုံလို့မဟုတ်ကိုတော့မဲ့ဆွေမဲ့ရစစ်စစ်ချွေတာပြီးတော့ဆရာတို့ကိုရေးပေးကြောင်းရတယ်ဆရာတို့ကိုလည်းရောက်လူတန်းတာပါရဝေရက်နေရတက္ကသိုလ်မတွေရဲ့လူတန်းမှုတွေရောဒီပြီးတော့လူတော်ပေါင်းပြီးလူပါတယ်ဆိုပြီးလူခဲ့တယ်တဲထားပါတော့နော်အဲအဲ့ဒီတော့ဒီက္ကသိုလ်မများလည်းလူချင်းဒါဖုံဖုံတိုက်တော့တာပေါ့နော်ဖုံဖုံတရားတလောက်အဲ့ဒီရောက်ခဲ့တဲ့နေရာအဲ့ဒီတိန်ကုန်းတိန်ကုန်းကအဲ့ဒီဘုနာရမဲတင်းတိန်ကုန်းပေါ့နော်အဲ့ဒီကဆရာတော်ပေါ့မွတ်စလိန်နာဆရာတော်ကျောင်းတိုက်မှာလိုအပ်နေပါတယ်ဘုဘုံလည်းနေတော့လှူခဲ့တယ်နော်အကြောင်းညွှန်ပြောလည်းထပ်လှူပါမယ်ဒီကြားထဲအလူရှင်ကြီးဘုဘုံကိုထပ်ပြီးတော့လွှဲခဲ့တယ်လှူခဲ့တယ်ဆိုရင်လည်းဘုဘုံကအဲ့ဒီကိုသစင်ခံပြန်ပြီးတော့ထီထီရောက်ရောက်လှူပေးပါမယ်ဒါကြားတက္ကရမကြီးကြတော့တချို့နေရာတွေကြတော့အဲ့ဒီကနေရာထီလိုက်ဆရာတော်ကရှောက်တယ်မိတ်တယ်သူကဓမ္မရတချို့နေရာတွေကြတော့ဘုဘုံကပြောလိုက်တယ်ဘယ်လိုမှမရောက်နိုင်တဲ့ရောက်ဖို့အရန်ခက်ခဲတဲ့နေရာတွေသွားလူကျင်တယ်ဘုရားပြောတော့ဆရာတော်တဲ့အဆိုရင်အချိန်ရမလုံတော့ဘူးရက်တွေပေးရမယ်ပြီးတော့တချို့ရွာတွေဆိုရင်ကိုယ်လည်းမသွားနိုင်ဘူးသူတို့လည်းမလာနိုင်ဘူးကြောင်ပိတ်မိနေတာတဲ့အဲ့ရအခုချိန်ကြီးတဲ့တော်တော်များများရမဲသေးတနယ်လုံးပြောပဲတနယ်လုံးကတော့ကားရောက်နိုင်တဲ့နေရာမှန်တယ်များတော့ပရိဒိတာတွေမြန်မာတပီလို့လှူကြတာအားလုံးနှိပါရကြပါတယ်လုံလောက်တာမလုံလောက်တာတော့ကွာမှာပေါ့နော်တော်တော်များများတော့အားလုံးရကြတယ်တချို့ကလုံးဝမသွားနိုင်တဲ့သွားဖို့မလွယ်တဲ့ကျွာရီကိုလည်းမသွားနိုင်သူတို့လည်းမလာနိုင်တဲ့ကျွာရီကတော့တော်တော်အကူတို့သူတို့မှလည်းနော်တော်တော်တနာစရာပဲအဲအားတော့မကယ်နိုင်ဘူးတဲ့အဲဒါပေမဲ့အဆွေနဲ့ဘုံကဘုံရဲ့ပစ္စည်းတွေဒီကံမဲ့လူတိုင်းရဲ့ပစ္စည်းတွေဝယ်ချမ်းသွားတဲ့ပစ္စည်းတွေကိုစစ်စစ်ပြီးတော့လုပေးဖို့ပဲမှာခဲ့ပြီပေါ့နော်ကဲကဲထားပါတော့ဘုံတို့မြန်မာပြည်မှာဒါလေးတွေဒါစင်ကြင်တက်တယ်နော်ဒီကံမဲ့ရဲ့ချွေးနေစားနဲ့အဝေးရလူတန်းတာတွေကိုတချို့လက်စားတဲ့သူတွေပြန်ကြတဲ့သူတွေဒါတွေဒီမကောင်းတဲ့စိတ်တွေမွေးပါနဲ့လို့ပဲဘုန်းကြီးကဩဝါဒမိန့်မှန်လိုပါတယ်။နောက်တစ်ခုပြောလို့တာကရေဘေးတွေမဟုတ်ပါဘူးစစ်ဘေးတွေလည်းလူကြပါပါဘောနော်စစ်ဘေးလည်းပုံပုံကိုယ်တိုင်လည်းအမြဲလူနေပါတယ်နိုင်တယ်လို့ပေါ့နော်ပုံပုံသုံးငယ်တွေအခြေသာပြီးတော့အဲ့တော့ရေဘေးဒုက္ခတွေတွေလည်းလူတယ်လို့စစ်ဘေးကြောင့်ရှောင်သိမ်းနေရတဲ့သူတွေဒုက္ခရောက်နေတဲ့သူတွေလည်းအများကြီးပါပဲစစ်ဘေးကြောင့်ဒုက္ခရောက်တဲ့သူကပိုတော်များသေးတယ်ဒါလေးလည်းမေ့နေမှာဆိုလို့တတိပေးပါတယ်ပုံပုံကနော်ပေါ်နာပေါ်ပေါ်ဒီကနေ့တတိပေးပါတယ်တရားနာတဲ့သူတွေလေရေဘေးဒုက္ခတွေပဲမလို့နော်ရေဘေးတွေလည်းရေးကြည့်ရနော်လူပါစေဘေးဒုက္ခတွေလည်းလူပါပဲတို့လည်းလိုအပ်နေပါတယ်ဒုက္ခရောက်နေပါတယ်စေဘေးဒုက္ခတွေလည်းနိုင်တဲ့ဘက်ကနေလူဖို့မမေ့ကြဘူးမေ့ကြအောင်လည်းမဆောင်ကြဘူးဂယုဆိုင်ပါတခုရှိတာကစေဘေးဒုက္ခတွေလူတဲ့ကတချို့ကြတော့အလိုနိုင်ငံရေးတွေပယောဂတွေပါမှာဆိုတော့ရေဘေးကိုပဲပုံလူလိုဖြစ်နေတယ်ဘဝမြင်တာတော့မြန်မြန်တတလေးတတ်နိုင်ဆုံးဒုက္ခရောက်တဲ့သူမှန်တယ်မြတ်ရေဘေးရောစစ်ဘေးရှောင်တွေကိုလည်းနန်တော့လူတန်းကြဖို့တိုက်တွန်းပြီးတော့အကြံဉာဏ်ပေးပါလေဗျာဒါနဲ့တော့နည်းနည်းရှည်သွားပြီကဲနောက်မေးခွန်းကြည့်မယ်နောက်မေးခွန်းကမေဂိုမေရှောက်ရပြပါဗျာတပီတော့တရားရှင်မဲ့တာအခက်ခဲတွေတွေ့နေရပါတယ်ဗျာတပီတော့ဝေလေထွက်လေရှုလို့လည်းမရဖြစ်ပြက်ရှုလို့လည်းမရဖြစ်နေပါတယ်ဗျာရှုလိုက်တာနဲ့မျက်စိမျက်လုံးစီနော်ဟောစလုံးပေါင်းကမှားနေတော့ထားပါတော့နော်စလုံးပေါင်းကြာနေတော့မျက်လုံးစီကိုစိတ်ကရက်ရောက်သွားပါတယ်မျက်လုံးနဲ့စိတ်နဲ့တွဲလျက်ဖြစ်ပြီးတော့စိတ်ကလေးကိုမျက်လုံးစီကနေမျက်လုံးစီကလည်းတခြားနေရာကိုပုံမြဖြစ်နေပါရဲ့ဗျာရှုလိုက်တာနဲ့မျက်လုံးပါသွားနေတော့တာပဲဗျာမျက်လုံးတွေလည်းပေါက်ထက်မတတ်နာနေပါပြီဗျာတပိတော့လမ်းမြပေးတော့ပါဗျာဗျာတပိတော့ခြေတော်ဥက္ကဆောက်တတ်ပါသည်တတ်တော်ရှေ့ဆရာတော်တက်ရှိကျမ်းမာပါစေတဲ့ဟုတ်ပါပြီနော်တာတူပါမျက်လုံးဆိုတာစိတ်ရတာပြင်းပေါက်ပဲလေတရားမှတ်တယ်ဆိုတဲ့အခါမှာကျတော့ဒါပကတိမျက်လုံးနဲ့ကြည့်ရမှာမဟုတ်ဘူးညံမျက်လုံးညံမျက်စိနဲ့ကြည့်ရမှာဘာနဲ့ကြည့်ရမှာလဲညံမျက်စိနဲ့ကြည့်ရမှာမျက်လုံးမိတ်ထားပါညမျက်စိနဲ့ကြည့်ရမှာအဲ့တော့မျက်လုံးကြီးကိုကစိတ်ကအာတန်ပြီးကိုရဲ့အာယုံကြောတွေကမျက်လုံးကိုတအားအားဆိုင်လုံးတိုင်းမျက်လုံးတွေတအားတောင့်သိမ်းပြီးတော့ညောင်းပြီးတော့နေရာခတ်တယ်။ခေါင်းတွေလည်းမူလာတတ်တယ်။ကိုကမျက်လုံးနဲ့ကြည့်ရမှာမဟုတ်ညံမျက်လုံးနဲ့ပဲကြည့်ရမှာပကတိမျက်လုံးကအသာလေးမိတ်တာညံနဲ့ပဲကြည့်ရမှာအဲ့ဒါကြီးတော့တွားပြီးအဲ့လိုကိုရဲ့မတိစိတ်ကတော့နော်တွားပြီးဒီလိုမျိုးပေါ့ဖုံဖုံမျက်လုံးအဲ့လိုမျိုးအားဆိုင်ပြီးတော့တယ်ဒါကတော့တိတိတတ်တာမျက်လုံးအဲ့လိုမိတ်မိတာ
အတိတတာတာအိမမိတ်တာတော့မှကိုယ့်ရဲ့အောင်ကြောတွေကဒီညာကိုတတော်ပြီးအပြုတ်လိုက်တယ်အမှန်အပြုတ်ရမှာကကိုယ်မှတ်မဲ့ရုပ်တရားနံတရားတကုတ်ကိုအာယုံပြုတ်ရမှာအဲ့တော့အာယုံမပြုတ်ပဲနဲ့ဒီမျက်လုံးဟိုစိတ်ကအာတန်နေတော့မျက်လုံးကနေသင်းအာယုံတော့ပြုတ်တော့အစင်မပြေဖြစ်ပြီးတော့အောင်ကြောတွေညောင်းနေရတာကတရားမတက်ဘူးဖြစ်နေတာနော်အဲဆိုတော့ဖြစ်ပြက်ရှုလို့မှတ်လို့ရတာမရတာကြီးလည်းတတိနဲ့ဆိုင်တယ်တမာတိနဲ့ဆိုင်တယ်ဒီအတွက်ဘုံဘောတော့ယောဂီအားလုံးနိဗ္ဗာန်ရောက်တည်အထိရဟန္တာမဖြစ်မချင်းယောဂီများဈဉ္ဉံလျှောက်ပါရဟန္တာမဖြစ်မချင်းဘာလို့ရမှာလဲဈဉ္ဉံလျှောက်ဈဉ္ဉံကိုတာမန်မထင်တဲ့အညောင်းပြေလျှောက်ခိုင်းနေတာမဟုတ်ဘူးဈဉ္ဉံကမ္မတမ်းမှာလှုပ်ဝက်ချက်တွေထူချားတာတွေအမတန်အံ့ဩစရာကောင်းတာတွေအများကြီးပဲယောဂီတို့ဘုံဘုံကဖွင့်လို့ကအကျမ်းပြည့်လောက်ပဲတင်ပြီးပြောပြနေတာကိုယ်တွေ့သိစေချင်လို့တချို့ကတွေကြုံမပြောတာဖွင့်တင်မေးသားတယ်လို့လားလျှောက်ကြည့်ပို့ပြီးစနစ်ကြပြီးပို့ပြီးတရားတိုးတက်သွားလိမ့်မယ်တခြားဆရာတော်ကြီးနီးတွေလည်းအကုန်ကောင်းပါတယ်ဒါဘုံကတော့ယောဂီတွေတရားပို့တိုးတက်စီအောင်ဆိုပြီးတော့ပို့ပြီးတော့ဟိုအမတ်ကိုအသေးစိတ်အောင်တင်ပေးတာပေါ့နော်ဒီတိုင်းတော့မှတ်အဲဒါဈေးနဲ့လျှောက်နေတော့ဒီမှာမဟုတ်တော့ဘူးကောရှာနာကြီးအွန်လိုင်းမှာရှိတယ်နော်အဲဆိုတော့ဈေးညက်ကိုစနစ်တကျရှောက်မယ်ဆိုရင်တတိတွေပုံကောင်းလာမယ်တမာတိပုံကောင်းလာမယ်ဝေဒနာတွေလည်းသီးခံလာလိမ့်မယ်မျက်လုံးစီကိုစိတ်ရောက်နေတာတွေလည်းလျော့သွားလိမ့်မယ်ထိုင်မတဲ့အခါမှာလည်းအာယုံကနှာတိပြတစ်ခုတည်းမမှတ်နဲ့နော်အဲ့လိုတချို့ကြတော့လည်းမျက်လုံးစီကိုစိတ်ရောက်တယ်ဖဖုံးကကြတော့ဒီဟာပေါ့မျက်ခုံးနှစ်ခုကြာအခုခေတ်ပြောနေတဲ့ဟာလိုမျိုးတတိယမျက်လုံးနေရာပေါ့နော်ဒီနေရာဘုံကစိတ်ရန်ရောက်တယ်စိတ်ရောက်တော့ဖဖုံးလည်းမူးတယ်အဲ့ဘောနော်အဲဆိုတော့ဘုံပြောလို့တာကတော့ဘယ်ပဲရရမျက်လုံးနှာတိပြားနေမျက်လုံးတို့ဒီနေရာတို့နောက်ဆုံးခေါင်းတို့ဒီလိုမျိုးတွေစိတ်ရောက်တဲ့ကမူးလာတယ်ဆိုရင်တော့အပေါ်ပိုင်းအောင်မမှတ်ပဲနဲ့ခန္ဓာကိုယ်အလဲအဆမှတ်ပေါ့နော်ရင်တုံနေတဲ့တဘောဖောင်းပိန်တဲ့တဘောလေးတွေကိုဒီလိုပြောင်းပြီးမှတ်ကြည့်လိုက်စိတ်ကိုဒီဘက်ကိုမပို့နဲ့တော့နှာတိပြားမှတ်နေနေခေါင်းမူးရဆိုရင်နည်းနည်းဒီနားလေးတွေလိုက်ပို့ကြည့်မျက်ခုနော်အဲဒီငယ်လေးတွေပိုင်းပို့မှတ်ကြည့်ပါရီပါရပူကြည့်ဘလို့မှပူမြောင်မူးတော့မဲဆိုရင်တော့အပေါ်ပိုင်းကိုလုံးဝအယုံမပြုတ်နဲ့မက်ဆေ့ရရောက်တော့ပြင်မယ်လေပြန်ပြန်ဆွဲတယ်ပြန်ပြန်ဆွဲပြီးတော့ဘယ်လိုလဲဆိုတော့ကိုယ်နှလုံးတုံတဲ့သဘောဒါမှမဟုတ်ဖောင်းပင်သဘောမှတ်ကြည့်အဲဆိုရင်စိတ်ကအပေါ်ပိုင်းကိုအယောင်နေသွားရင်ပြန်ဆင်ပြေသွားလိမ့်မယ်ကိုယ့်ရမသိစိတ်ကအယုံအရန်ဆိုင်လို့နဲ့ကအယုံကြောတယ်ညောင်းတကယ်မာဆယ်လေးညောင်းပြီးတော့လေဒါလိုမူးနောက်လာတဲ့သဘောပါပဲဟုတ်ပြီနော်စိတ်ကိုရှော့ချပြီးတော့အဲ့နှလုံးတုံတာမှတ်မယ်ဈေးညံလျှောက်တာမှတ်မယ်ဆိုရင်အဆင်ပြေတော့ပါလိမ့်မယ်လို့ဘုန်းကြီးဖြေကြားပေးပါတယ်ဗျာကဲတော့မေကွန်တကူကဘုံဘုံဗျာတရားမေးချောင်းအဲဘုံဘုံဗျာမေကွန်ရှိပါတယ်ဗျာဘုရားတပည့်တော်ငငယ်တော်ဘုရားတပည့်တော်မှငငယ်တော်ကကျောင်းမှာဆွန့်သွားပို့တာလမ်းမှာခြေတော့တိုက်ပြီလို့လဲကြသွားပါတယ်အဲ့ဒါလဲကြသွားပါတယ်ဗျာအဲ့ဒါသမီးတွေလည်းစွန်းစွန်းနေလည်းဖိတ်သွားပါတယ်ဗျာဒီလိုတော့ကအိမ်ကိုလည်းပြန်မပြောရဲမိတွေဆဲတာရိုက်တာလည်းခံရမှာဆိုလို့ဒီလိုတော့မကဖိတ်ကြတဲ့သမီးအပေါ်ကဟာတွေကောင်းလာတွေယူပြီးတော့စွန်းသွားပို့ပါတယ်အဲ့ဒီတော့ဒီလိုတော့မငရဲဘယ်လောက်ကြီးကြာမလဲဗျာတဲ့ငငယ်တုန်းကတော့ငရဲကြာမှာမသိပါဘူးဗျာတဲ့ကြီးလာမှတည်တော့စိတ်ထဲမှာအမြဲစိတ်အမာရတခုလိုမျိုးကြံခဲ့လို့အမားတွေတင်းငယ်တော့ဘာလို့လောက်အောင်မလဲငယ်တော့ကမမားဒါလည်းမသိအဲ့ဒါငယ်ကြည့်တတ်ပါလားဗျာတဲ့နော်အဲ့တော့စွန်းဖိတ်သွားတယ်အိမ်ကိုပြန်ပြောရတယ်စုခန်းမှာရိုက်ခန်းမှာဆိုတော့ဒီစွန်းတွေကကောင်းတာလေးတွေနော်အပေါ်ပိုင်းလေးတွေယူပြီးတော့ကြောင်းသွားလို့တယ်ပေါ့လေငယ်ကြည့်သလားဆိုတော့ငယ်ကြည့်လောက်လောက်အောင်တော့အပြစ်တော့မဖြစ်ပါဘူးအပြစ်တော့အပြစ်ပေါ့နော်ကိုကနမောနမေသွားလိုက်တာဟုတ်နော်အဲနမောနမေသွားပြီးတော့လုတ်လိုက်တာဆိုတော့လေအဲဆိုတော့ကိုကအကုသိုလ်စိတ်နဲ့ဒီအကုသိုလ်စိတ်နဲ့မဟုတ်တဲ့အတွက်ငရဲတော့မကြည့်ဘူးဒါအပြစ်တော့ဖြစ်တော့ဖြစ်တယ်အပြစ်တော့ဖြစ်တယ်ဘာလဲဆိုတော့ပော့ပြက်တဲ့ကိုကတတိလက်လို့ပော့ဆာဆာဆောင်ရွက်လိုက်တာဖြစ်တယ်နောက်တစ်ခုကအဲ့ဒီစွန်းမှောက်သွားတဲ့ခါကျတော့လေမြေကြီးထဲကျသွားတော့အော်ကျမ်းပြန်လေးရောက်သွားတဲ့ခါကျတော့အတူဒါအပေါ်ပိုင်းလေးတွေပဲရွေးလိုက်တယ်ဆိုပေမဲ့လည်းမကောင်းတာလေးတွေလက်ကညက်ပတ်နေတာတို့စသည်ဖြင့်ပေါ့နော်ညက်ပတ်မှုလေးတော့ပါသွားမှာပဲလေနည်းနည်းတော့လုံးဝကြီးတော့မတတ်နိုင်တော့ဘူးဒါပေမဲ့အောက်ကမြေကြီးနဲ့ချိနေတဲ့ညက်ပတ်တဲ့အရာတွေတော့မဟုတ်ဘူးဆိုပေမဲ့မူလအတန့်ရှင်းမှုထက်တော့နည်းနည်းတော့ညော့သွားတယ်ညက်ပတ်မှုလေးဖြစ်သွားမယ်ဒါဆိုရင်တော့ကိုမှအကုသိုလ်ဖြစ်တာပေါ့နော်ဒါပေမဲ့ကိုကအကုသိုလ်ဖြစ်ပါစေဆိုရယ်စိတ်နဲ့အဲ့လိုမဟုတ်တဲ့အတွက်
အရန်ကြီးလုံးနဲ့အကုသို့တော့မဟုတ်ဘူးဟုတ်ပြီဒီလိုမျိုးစိတ်ကပြန်တွေးလိုက်တဲ့စိတ်မကောင်းဖြစ်စိတ်အမှားရုပ်တခုလိုဖြစ်နေတယ်ဆိုရင်တော့အဲ့ဒါတော့မထားနဲ့တော့အဲ့ဒါတင်ငန်းစာယူပြီးတော့မလုပ်တယ်လေတော့ကိုကဆုံးဝေယဝဇဆုံးကုသို့တွေနိုင်တယ်လို့ပြောဖျားဆွတ်တော့မမှန်ကဘုရားရန်တန်ဟာတွေကိုငငယ်ကကိုမှားခဲ့တဲ့အပြစ်တွေကိုအာယုံပြုပြီးတော့ကြေပါစေဆိုပြီးဆုံးလောင်းတန်တန်ချင်းရင်ဆွန်လောင်းဆွန်နေကိုတိုင်ချက်ကိုတိုင်လောင်းကြောင်းဝရဝဆာတွေကိုတိုင်ပြုဒီတောမှုကုတ္တကံကြောင်းငငယ်ရဖျားသူရောပြုခဲ့တဲ့အကုတ္တကြည်ပါစေကြည်ပါတယ်နော်ကိုကကြည်မာတဲ့ဘုန်းကြီးတွေကိုပြင်ပြီးရောစေနာမပါဘဲနဲ့လုပ်တဲ့ကိစ္စမှမဟုတ်တော့မတော်တဆဖြစ်သွားတာပဲလေနော်စေရနာပါမအပြည့်ရှိတာကုတ္တဆိုရင်လည်းကောင်းတာဆိုရင်လည်းစေရနာဆိုတာစိတ်ဆော်ခြင်းကိုပြောတာစေရနာဆိုတာဘာလဲလဲစိတ်ဆော်ခြင်းနော်စိတ်ဆော်တဲ့စိတ်ပေါ့စိတ်ရင်းပေါ့နော်အဲ့ဒီစိတ်ကအဲ့ဒီစေတနာကနော်ဒါဘုရားဟောတယ်ဒါစေတနာကံပဲတဲ့ဒီစေတနာကအကုသို့ဖြစ်ပါစေအာဘုရားဒီဘာဖြစ်ဖြစ်ဆိုရဲစိတ်မကောင်းတဲ့စိတ်နဲ့လုံလိုက်တော့အကုသို့ပဲကိုကဒီမကောင်းတဲ့စိတ်မပါရင်တော့အကံမမြောက်ဘူးဒီအကုသို့မဖြစ်ဘူးကုသို့ဆိုရင်လည်းစိတ်စေတနာကောင်းကောင်းနဲ့ပြုရင်ပိုအကျိုးပေးတယ်စေတနာမပါရင်ကုသို့ကအရာနေသွားတယ်အကုသို့ဆိုရင်လည်းစေရနာပါရင်အကုသို့ပူကြည့်တယ်နော်ဒုက္ခရောက်စေခြင်းနဲ့စိတ်ဆန္ဒပေါ့ဇောပေါ့ဒါတော့ဒါနားရလျောင်ပြောတာစေရနာဆိုတာလူတွေကစေရနာလို့ပြောလိုက်ကောင်းတဲ့ညမှာပဲသွားထဲတယ်အမှမကောင်းတဲ့ညမှာလည်းစစ်စော်တဲ့စိတ်ကိုပြောတာလေနော်တရားမှာစေရနာဆိုတာကုသို့လည်းနဲ့လည်းဆိုင်တယ်အကုသို့နဲ့လည်းဆိုင်တယ်ဒီညမှာအဒီအကုသိုလ်လုပ်တဲ့ကံမှာလည်းစေရနာထက်ထက်တတအားဆိုင်ပြီးလို့ရင်ပိုအကုသိုလ်ကြီးတယ်တကယ်ဒုက္ခရောက်စေခြင်းနဲ့အကုသိုလ်ဖြစ်ခြင်းနဲ့ဆန္ဒတိတ်မပါဘဲနဲ့လုပ်ရင်ဒီစေနာနဲ့နော်အကုသိုလ်ကနေသွားတာပေါ့ဟုတ်ပြီနော်ကိုယ့်ရဲ့လုပ်ခဲ့တဲ့အကုသိုလ်အပြည့်တွေကိုတွေးပြီးနောင်နာမရနေတဲ့တော့တင်ငန်းစာပဲယူစိတ်မချမ်းသာဒါလည်းမဖြစ်နဲ့စိတ်မတိစိတ်တွေမှာဆွဲနေတဲ့အဲ့အမှားရုပ်ကိုလည်းတပြေးပြေးခြေဖြတ်လိုက်တော့ကိုကကုသိုလ်တွေနဲ့အစားထိုးလို့ရတာပဲကြောက်တော့ကြောက်ခဲလေးတွေကဘလောက်ပဲတည်တည်ဘလောက်ပဲကြည်ကြည်ရေထဲကျရင်ဘာဖြစ်မလဲပေါ်မလားမြုပ်မလားမြုပ်ပေမဲ့ဒီကြောက်တော့ဆယ်တန်လေးတယ်ဆိုရင်တန်တရားနိုင်တဲ့တင်မောပေါ်တင်မယ်အဲ့ဒီကြောက်တော့မြုပ်နိုင်ပါမလားမမြုပ်နိုင်တော့ဒီတင်မောကတန်တရားတော့နိုင်တယ်ကိုကဘလို့ဆယ်တန်လောက်တင်အောင်လုပ်နေတော့မမြုပ်တော့ဒီလိုပဲအကုသို့ဆိုတာကြောက်တော့ကြောက်ခဲနေတူတယ်အပယ်လေးပါတန်တရားဝေါ်ကားတဲ့နေမြုပ်စေတယ်သူပေမဲ့ကုသို့ကောင်းမသည်ဟုတော့ကိုရဲ့ကုသို့ကိုပို့လှုပ်လိုက်တာပေါ့ကိုကအကုသို့ကစေတန်ရှိကိုယ်ကောင်းမှုတော်တရားတစ်ထောင်လုပ်လိုက်ပေါ့ဥပမာပြောတာနော်အဲ့လိုပဲကိုယ့်ရဲ့ကုသိုလ်နဲ့အကုသိုလ်တွေကိုစိုးကြိုးပေးခွင့်မရအောင်ထိန်းလို့ရပါတယ်အကုသိုလ်တွေကြောက်တော့ကြောက်ခဲတွေရေထဲကျရင်မြုပ်နိုင်တယ်အပယ်လေးပါးကနင်းမြုပ်စေတယ်ဆိုပေမဲ့လေတင်မောနဲ့တူတယ်ကုသိုလ်ကောင်းမှုကြီးကြီးပေါ့တင်လိုက်ရင်တော့မရတော့အဲ့အကုသိုလ်ကြောက်တော့တွေမမြုပ်တော့ဒါပေမဲ့အကုသိုလ်တွေကတန်တရားလောက်ရှိပြီးတင်မောကစေတန်လောက်ပဲနိုင်တဲ့တင်မောဆိုရင်တော့အဲ့တင်မောမြုပ်မှာပေါ့အဲ့လိုမောမဖြစ်စေနဲ့ကုသိုလ်ကမိုးနေအောင်ပို့နေအောင်ကြိုးစားမယ်တင်ငန်းစာယူမယ်ဆိုရင်အဲ့ဒီအကုသိုလ်ကြီးကျေသွားပါလိမ့်မယ်လို့နော်။ဒါဘုရားဖြေချပေးပါလေဒါဘယ်အကုသိုလ်မဆိုပေါ့နော်။ကျေနော်မေကွန်ကတံပေကစာတော်ဘုရားဘုရားသခင်တော်ဒီတရားထိုင်ပြီးထွက်လွယ်လေရှူတဲ့အခါချိန်ချလာအချိန်ကြာလာတာနဲ့အမျှနာကျင်မှုဝေဒနာတွေပေါ်လာပါတယ်ဘုရားအဲ့ဒီလိုမျိုးနာကျင်မှုဝေဒနာတွေပေါ်တဲ့အခါမပြုတ်မပြင်းပဲထိုင်ရမှာလားဣရိယာပုဒ်ကိုပြုတ်ပြင်းပြရမှာလားခင်ဗျာတဲ့ပါဠိတော်ဒီမှာရောအဲ့ဒီလိုနာကျင်မှုဝေဒနာတွေပေါ်လာရင်ပြုတ်ပြင်းလို့ပြောပါသလားမပြုတ်ပြင်းပါနဲ့လို့ပြောပါသလားသိချင်ပါတယ်ဘုရားနိမန်လမ်းမန်နဲ့အာထုတ်ခြင်းလို့အရှင်ဘုရားကိုမေလျှောက်ခြင်းဖြစ်ပါလေဖြစ်ကြပြီးတော့မှာဗျာတဲ့ဒါကတော့ဖို့ဖို့အမြဲဟောနေကြပါပဲဖို့ဟောတဲ့ဝေဒနာရှုမှတ်နေတရားကိုနားကြည့်ပါနော်ဝေဒနာကအရင်ညောင်းလိုက်ဘယ်လိုမှမခံနိုင်တော့ပြင်လို့ရပါလေဖះကမပြင်နဲ့လို့မမှားခဲ့ပါပြင်လို့ရတယ်ပြောင်းလို့ရပါတယ်ဒါပေမဲ့တတ်နိုင်ဆုံးတီးခံပြီးတော့မှတ်ရမယ်ဝေဒနာကိုစနစ်တကျရှုမှတ်နေဆိုတဲ့တရားကိုနားကြည့်ပါဒါဝေဒနာကိုပြေပြီးအံကျိပြီးမှတ်ဖို့အတွက်ဝေဒနာရဲ့အကြောင်းအတိမှတရားတိုးတက်စေမှဖြစ်တဲ့အကြောင်းဖို့ဖို့ပြေဆုံးအောင်ဘုရင်တို့ခေါ်ရတာရှိတယ်ဒီတရားကိုနားကြည့်အစဉ်ပြေတော့ပါလိမ့်မယ်ဝေဒနာကိုကြော်ဖို့မလိုပါဘူးတိခံပြီးမှတ်ချက်အရင်ညောင်းရင်ပြင်လို့ရပါတယ်နော်နောက်ပဲတမာတိကောင်းလာတာနဲ့အမြဝေဒနာကိုမပြင်ဘဲနဲ့ပို့ပို့ပြီးနိုင်ရှိဣရိယာပုဒ်ရှိရှိမှတ်နိုင်လာပါလိမ့်မယ်လို့ဘုရင်ဖြေချပေးပါတယ်ဗျာန
တကယ်တော့မိဘတကယ်ရိုသေးစွာရှောက်တာပြစီဗျာတပိတော့မှာအခုအသွေးတခုရနေတာကဘာပဲလို့လို့ပစ္စုပန်မှာအကောင်းဆုံးလုပ်ပေးနိုင်ပြီးပြီသူ့အတွက်မဟုတ်ကိုယ့်အတွက်လည်းမဟုတ်လို့တွေးမိပြီးတော့စွတ်တောင်းခြင်းစိတ်တွေလည်းမရှိတော့ပါဘူးဗျာဖျားတပိတော့မှာအသွေးမှားနေပါကဆုံးမလမ်းညွန်ပေးတော့မှာပါဗျာအဲ့ဒီလိုမျိုးဆုံးစုမတောင်းပဲနေရင်သူတည်တာနဲ့ပြီတော့စိတ်ညွတ်လို့ရနိုင်ပါမလားဗျာအရှင်မြတ်ကျမ်းမာချမ်းသာကိုစိတ်ကျမ်းမာချမ်းသာပါစေဗျာဆရာတော်ဗျာတရားတော်များကိုနာကြားပြီးတတိမြဲအောင်လည်းကြိုးစားနေပါတယ်ဗျာအမပိုင်ခွလို့ပါဗျာလေကောင်းပါပြီဒါကောင်းတဲ့အသွေးခေါ်တစ်ခုပါပဲအဲ့ဒါကိုလက်မှန်တဲ့မှန်အောင်တက်မဲ့ပေးရမှာပေါ့ဘုံဘုံအခုလေယောဂီကကိုယ့်တို့ကောင်းမှုပြုတဲ့စုမတောင်းတော့ဘူးဆိုတာဒါကောင်းတယ်ဆိုတော့တချို့စီဆုတောင်းနေဆိုတဲ့ကောင်မလူစည်းစိမ်နဲ့စည်းစိမ်နဲ့ခံစားကျင်တဲ့စိတ်တွေနဲ့ဆုတောင်းနေဥပမာပါလေဘုန်းတော်ငငယ်ကကျောင်းဆောင်မှာတင်ရတယ်လေဟိုမိဖုရားပွားသောဆုတောင်းတင်ကိတုသမီးဆုတောင်းနော်လှူလိုက်တဲ့ဘုရားနဲ့ဆုတောင်းတာနဲ့တော့မမြောက်နေတာမဟုတ်ဘူးပြီးတော့အဲဆုတောင်းမှာကျင်စာတွေကပါသေးတယ်ကျင်စာတွေလည်းရှေးကြီးပဲနော်အဲ့လိုမျိုးတွေပေါ့ဒါကြတော့လွဲမှားနေတကယ်တော့အဲသက်ဆိုင်ရာဒီတာဝန်ရှိပုဂ္ဂိုလ်တွေကဒီလိုလွဲမှားတဲ့အရာတွေကိုကျောင်းတင်ကန်းစာတွေမထည့်ရအောင်တင်လည်းမတင်သေးဘူးကြောက်တင်ကစားတဲ့ပြတော့မပြထမ်းသေးဘူးလွမ်းမတဲ့ဆုတောင်းတွေကိုဒါဘလို့စိတ်ကူးနဲ့တင်တင်ကြမှမသိဘူးနော်ကြောင်းတင်ကစားတွေမှာလွမ်းမတဲ့ဆုတောင်းတွေရှိတယ်ဆုတောင်းမှားနေတာဖျောင်းနဲ့မညီတဲ့အားတွေရှိဒါတွေကိုပြုပြင်ရမယ်ပေါ့အဲဆိုတော့ဘုန်းကြီးပြောလိုတာကဆုတောင်းတဲ့အခါမှာတော်တော်များများကဆုတောင်းတယ်အီကောင်းမှုကုသိုလ်ကဲနော်ဘုန်းတော်ငယ်ငယ်ကဆုတောင်းကြတာပါလဲဆိုတော့ဒါသမုပ္ပယအဟောင်းပါစေပေါ့နော်အဲပြတဲ့ကတည်းကပုဒ်ကလေးဘွားထီထိုးတော့ပါလေထီပေါက်ပါစေပေါ့နော်အဲ့ဒါလူကြီးရယ်ဆိုရဲစီးပွားရေးဝေးကြီးအစတည်ပြီးဆုတောင်းကြတယ်ဟုတ်ပြီဆုတောင်းတာရတယ်ဒါပေမဲ့ဒီဆုတောင်းမှုတွေကလောဘတို့မျိုးပဲလေလောဘတို့မျိုးပဲနော်လောဘတို့ဒါပေမဲ့ဒီရလာတဲ့အရာတွေနဲ့လှူကျင်လို့ဆုတောင်းတာဆိုရင်တော့လောဘမဟုတ်တမာဆန္ဒဖြစ်သွားတယ်ကိုယ့်အတွက်ဆုတောင်းတယ်ကိုယ်သုံးကျင်ဆွဲကျင်ပြောကျင်ပါကျင်ကမ္မကုံရှင်းအောင်နားထောင်နော်ကိုယ့်ရဲ့ personal ကိုသုံးဖို့ဆွဲဖို့ပြောဖို့ပါဖို့ကိုလိုချင်တာတွေရှောက်ဝယ်ဖို့ဒီလိုမျိုးတွေနဲ့ဆုတောင်းတယ်ကိုလိုချင်တာတွေရဖို့ဆုတောင်းတာဆိုရင်တော့ logic အရာတွေကာမဂုဏ်နဲ့တက်ဆိုင်တာတွေကိုကိုကလိုချင်စိတ်နဲ့ခံစားချင်တဲ့စိတ်နဲ့ဆုတောင်းတယ်ဆိုရင်လောဘဒါအကုသိုလ်နဲ့နည်းနည်းရောနေတာပေါ့နော်လောဘဖြစ်တယ်ဒါပေမဲ့မဖို့နိဗ္ဗာန်ရောက်ခြင်းတဲ့အတွက်ကိုယ်ကဆုတောင်းတယ်နိဗ္ဗာန်ရောက်တော့အထောက်ပဲဖြစ်စေဖို့ဆန္ဒပြုတယ်ဆိုရင်တော့အဲ့ဒါလောဘမဟုတ်တော့ဘူးတမာဆန္ဒနော်စေဝါရေးလုပ်တယ်စေဝါတက်ခြင်းနဲ့ပတ်စံရခြင်းနဲ့ဘာလဲဒီပတ်စံတွေရမှလုံနိုင်မယ်တန်းနိုင်မယ်ပေးနိုင်မယ်ကမ်းနိုင်မယ်ဆိုရင်စိတ်နဲ့စေဝါရှာတယ်ဆိုရင်လောဘမဟုတ်တော့ဘူးကျောင်းတက်ကအနာတမေတရေကြီးလည်းစေဝါရှာတာပဲဘုရားမသားဘူးကျောင်းတက်ကအနာတမေတရေကြီးစေဝါရှာတယ်ဒီကျောင်းတက်ကအနာတမေတရေစေတမောကျောင်းတော်လူတွေကျောင်းတက်ကအနာတမေတရေကြီးကစေဝါရှာတာသူကာမဂုဏ်ခံစားဖို့အတွက်မဟုတ်ဘူးဒီတာဒနာကိုထောက်ပံ့နိုင်ပါစေအများကိုပတ်ဖို့နိုင်ပါစေဆိုရဲစိတ်နဲ့စီးပွားရှာတာဖြစ်တဲ့ဘုရားတာဓုရံခေါ်သည်မတော်ဟုတ်ပြီနော်အဲ့ဒါဆိုတော့လောဘမဟုတ်ဘူးစီးပွားရှာတဲ့သူတိုင်းစူးစမ်းနေတဲ့သူတိုင်းဒီလိုကလောဘကြီးရတော့ပြီးမှပြောနေဘာရည်ရွယ်ချက်နဲ့ရှာရလဲဆိုတာရှိသေးတယ်နော်သူတို့ရဲ့ရည်ရွယ်ချက်ကမိဘကိုဆိုးကျွေးခြင်းလို့စီးပွားရှာတယ်ဘယ်လောဘမဟုတ်ကုသိုလ်စိတ်တပတ်ဆိုင်ရခြင်းနဲ့မိဘကိုနော်ကျွေးမွေးခြင်းနဲ့လှူကျွေးခြင်းနဲ့ဘာလို့တာဒနာမှာစသဖြင့်လိုတဲ့ညာနဲ့တော့လှူခြင်းနဲ့ဒီလိုစိတ်နဲ့ဆိုရင်ဒါကုသိုလ်စိတ်ဗာစိတ်တော့ကုသိုလ်စိတ်အဲဒါကုသိုလ်စိတ်မဟုတ်ဘူးအဲဒါတမာဆန္ဒလို့ခေါ်တယ်ဘယ်လိုခေါ်လဲတမာဆိုတာမှန်ကန်ကောင်းမြတ်တဲ့ဆန္ဒစိတ်ဆန္ဒဟုတ်ပြီနော်လောဘမဟုတ်ဘူးနော်ဒါလေးတော့ကွဲကွဲပြပြမှတ်ထားဖို့လိုအပ်တယ်ကဲအဲ့ညမှာဆုတောင်းတင်တယ်လားဆိုဖုန်းဖုန်းတို့လည်းငငယ်ကဆုတွေအများကြီးတောင်းခဲ့တယ်နောက်ကြီးလာတဲ့အခါမှာစောစောတက္ကမဒါတက္ကလတက္ကမလာယောဂီရောက်မေးတဲ့သူကထားပါတော့နော်လုံးတင်းလို့လှုပ်တာပူကောင်းပါလေမျောလင်းချက်မပါတော့တာမျောလင်းချက်မပါတဲ့အရာပူစွမ်းတာဗျတကယ်တော့လေမေတ္တာပို့ရင်လည်းမျောလင်းချက်မပါဘူးဟုတ်တယ်တချို့ရှိရပါတော့ဘုန်းတော်ငယ်ငယ်ကလည်းလုပ်ခဲ့ဘူးတဲ့ပိုးကောင်လေးတွေရင်နစ်နေတွေကကဲတယ်လေဘာလဲလဲမေတ္တာတစ်ခါလို့နေတဲ့တစ်ခါလို့ငါအတဲ့စေခါလို့နော်အဲ့လိုမျိုးလေးဘိုင်းပြည့်ပြည့်ကဲတာကောင်းပါလေဒီလိုဆုတောင်းတာလေလုံးဝယူမှတယ်လို့တော့မဆိုလို့သူ့ပေမဲ့လေကိုယ်ကဲကဲမကဲကဲသူတို့ဘာတော့ရောက်နေတာပဲကို့အတွက်မျှော်လင့်ချက်မပါပဲနဲ့စေလနာနဲ့ကုညီပေးလိုက်တာဒါပို့ပြီးတော့မုံမြတ်တာပေါ့မျှော်လင့်ချက်မပါတဲ့ကို့တို့ကပို့စွမ်းပါတယ်သူ့ပေမဲ့ကို့တို့ပြုနေစင်ပါတော့မျှော်လင့်ချက်မထားပေမဲ့ကံကံရဲ့ကြိုးနားလေတဲ့စိတ်နဲ့ကို့တို့ပြုအောင်ပါပေါ့ဟုတ်ပြီနော်ကံကံရဲ့ကြိုးနားလေမယ်ကိုကကောင်းမကောင်းခံစားခြင်းတဲ့စိတ်နဲ့ဆန္ဒမပြုဘဲနဲ့လှုပ်တိလှုပ်တိုက်တဲ့အရာမှာလှုပ်တိလှုပ်တိုက်တဲ့အလှူဒါန
ကိုလှုပ်လိုက်တယ်၊ကုညီလိုက်တယ်ပေါ့ဒါအကောင်းဆုံးပဲဒါပေမဲ့ဒီကုတ္တရီဒီကိုပြုလိုက်တဲ့အရာဒီကံကံရဲ့အကျိုးဆိုတာကံတရားဖြစ်သွားတဲ့အတွက်နောက်တစ်ချိန်တော့အကျိုးပေးမှာပဲဒါပေမဲ့အကျိုးပေးခဲ့ရင်လည်းမဘုံနိဗ္ဗာန်ရောက်ချောင်းထောက်ပံ့ဖြစ်ဖို့ပဲအာရုံပြုမယ်ဆိုရင်ဒါအမြဲတမ်းကောင်းနေတဲ့အရာပဲနော်အဲဘုရားတို့တုတိတာနှစ်ပြည့်ဆိုရတဲ့တုတိတာနှစ်ပြည့်နိဗ္ဗာန်တော့တရားရောက်ရင်အကောင်းဆုံးပေါ့တရားမရောက်နိုင်သေးတဲ့ခါလေတုတိတာနှစ်ပြည့်နဲ့တစင်နိဗ္ဗာန်ကိုရောက်ဖို့အတွက်ဆန္ဒပြုပေါ့နော်စနာပြုပေါ့လုံးဝကြည့်ကုသိုလ်ပြုပြီးပြည့်ပြည့်ခါခါတော့မထားနဲ့စာဂနုတ္တိဆိုတာရှိတယ်ဘာနုတ္တိလို့စာဂနုတ္တိ online ရုပ်ကြီးရောဖြစ်ရလားစာဂနုတ္တိစာဂဘုန်းတော်ဒါနာပါဠိလိုဒါနာနော်နောက်တဲ့ပါဠိလိုနောက်တစ်မျိုးရှိသေးတယ်စာဂအတူတူပဲနော်စွန့်ကြဲပေကံလှူဒန်းကြဲသူ့ရဲ့အနက် definition ကဘာတဲ့လဲစွန့်ကြဲပေကံသူတန်းချင်းအားလုံးဖြစ် online ယောဂီတွေလည်းဖြစ်တရားတရားနာပိတဲ့တွေလည်းအိမ်ငိုက်နေကြလားဟမ်အိမ်ငိုက်နေပြီလားစွန့်ကြဲပေကံလူတန်းချင်းအဲ့ဒါဒါနာတမောစာကရဲ့အနက် definition အနက်ဒိဋ္ဌိအဲ့တော့ဆိုတော့ဘုရားရှင်ကဘုန်းကြီးတို့ကအနုတတိဆိုတဲ့ဒိဋ္ဌိကကျတော့အဖက်ပန်ထက်ထက်ပွားများရမယ်တဲ့ဒါအနုတတိဆိုနှလုံးသွင်းစင်ကြအောင်ဒီလိုမျိုးအနုတတိ10ပါးရှိတယ်ဒီ10ပါးမှာကျတော့အနုတတိ10ပါးမှာစာဂာနုတ္တိဆိုတာရှိဘာနုတ္တိတော့စာဂာနုတ္တိเนาะကိုလှူဒန်းခဲ့တဲ့အရာတွေပေးကမ်းခဲ့တဲ့အရာတွေကိုပြန်လည်နှလုံးသွင်းဆင်ခြင်ရမယ်တဲ့ဒါနာနုတ္တိလို့လည်းပြောလို့ရပါတယ်เนาะကိုကကုသိုလ်ကောင်းမှုပြုပြီးတော့အလိုမျိုးမနေနဲ့ဒီတန်းပြီးပြီးရောမနေနဲ့ကိုကုသိုလ်ပြုခဲ့တာတွေအမှတ်တမ်းလောက်တာအဲဒီကိုရဲ့ကုသိုလ်ကောင်းမှုစင်ရင်လောက်တာရတဲ့လောက်မှတ်မိသမျှချရင်ပြီးရင်ပြန်ကြည့်စာဂာနုတ္တိပြန်ပွားနှလုံးသွင်းဆင်ခြင်ရမယ်ဒီကောင်းမှုကုသိုလ်တွေကပဲလည်းချက်မပါပဲကိုကကုသိုလ်ပြုခဲ့တယ်ဆိုရင်အရန်အကောင်းဆုံးပါပဲဘုဖို့တို့လည်းနောက်ပိုင်းတည်လို့ပါပဲအဲနောက်ဘုဖို့တို့လည်းရင်တော့ဆုတွေတောင်းခဲ့တယ်နောက်ပိုင်းတော့ဆုမတောင်းတော့ဘူးဒီကောင်းမှုကုသိုလ်ကလုံးတက်လုံးထိုက်လို့လုံးလိုက်တယ်ဒါပဲဒါပေမဲ့ကံကံအကျိုးတော့နားလည်တဲ့စိတ်လေးနဲ့နှလုံးသွင်းဒါရှားကျင်လို့တော့မဟုတ်ဘူးဒါပေမဲ့ကိုကကုသိုလ်မျိုးစေ့လုံးလိုက်ပြီဆိုတော့အပင်တော့ပေါက်တော့မှာပဲအဲဆိုရင်တော့ဘလို့ပင်လေးပေါက်စေချင်တယ်ဒီကုသိုလ်မျိုးစေ့သည်မလင်းချက်တော့မပါဘူးသူ့ပင်မလဲအကျိုးပေးလာအကျိုးတော့ပေးတော့မှာပဲအကြောင်းရှိရင်ဘာဖြစ်မှာလဲဘာရှိမှာလဲအကြောင်းရှိရင်အကျိုးတော်ရှိတော့မှာကိုကကုသိုလ်ကောင်းမှုပြုခဲ့တယ်ဆိုမှတော့အကျိုးတရားဆိုတာလာမှာပဲကံကံရဲ့အကျိုးကာမနိယာမှာမျောလင်းချက်ကုသိုလ်အကျိုးတွေရခြင်းလို့လောက်တာတဲ့လုံးတဲ့လို့လုံးတယ်တုတ်ပြီမဲ့ကုသိုလ်အကျိုးတော်ရမှာပဲရခဲ့ရင်လေတုတိတာဆိုနဲ့တုတိတာနဲ့ပြန်တစ်ဆင့်နိဗ္ဗာန်ရောက်ဖို့စသဖြင့်မဘုနိဗ္ဗာန်ရောက်ကြောင်းကိုပဲအာရုံပြုမယ်ဆိုရင်ဒါဒီလိုမျိုးကအကောင်းဆုံးဖြစ်ပါတယ်လို့ဘုရင်ဖြေချပေးပါတယ်ဗျာကဲဒီမှာ9နာရီလဲခွဲပြီနော်ကိုနိုင်ခွဲတော့မယ်ကိုနိုင်23ဖြစ်သွားပြီ online ရုပ်ကြီးဖြစ်မဖြစ်ဘုံကပို့တယ်ဝင်ကြည့်တာဒီမှာ line ကเนาะအတန်ဟောင်းကြည့်ရလားတော့မသိဘူးတက္ကသိုလ်မှာများเนาะ online ရုပ်ကြီးများဖြည့်သလားမဖြည့်ဘူးလားဘုံကအခုကြည့်နေဘုံကဒါဟောနေတယ်เนาะဘုံကဒါမောကံမီဟောနေတယ်တရားနာပိတတ်တယ်ဘုံကကြည့်မယ်ဆိုမှခဏနေကြည့်မယ်ဆိုမှဘုံကဒီဘုံကလဲနေတယ်အွန်လိုင်းယောဂီတွေဖြစ်ရလားတေချာချောင်းနားရလားတရားနာပြည့်တဲ့ဘလောက်ရှိတလဲနားရောလဲရလားစိတ်ရောဝင်စားရလားတန်ဖိုးရောတည်ရလားဒါဘုံဘောကြည့်နေဟုတ်ပြီတွေ့နော်ဖြေနေပါတယ်ဖျားတယ်ဘဘပြရတယ်ဒီမှာအတုပကမ္မထံကိုတရားတဖို့နေနဲ့ဟောပြပါဗျာတယ်ဒီမှာကွန်မန့်ကနော်ဆောစောဘဘကကွန်မန့်မဟုတ်ဘူးဟိုမိခွန်းနေဘဘပို့လာတာတွေကိုကြည့်ပြီးဖြေနေအခုကကွန်မန့်တွေကမှဝင်ကြည့်တယ်အေးမှာကွန်မန့်တွေဝင်ကြည့်တယ်ဒီမှာတွေ့ပြီးဖြေထားကြတယ်ယောဂီတွေအေးသူတို့စိတ်ဝင်စားပြီးဖြေတယ်ဆိုတော့ဖြေပေါ်ရသေးတယ်ဆိုတော့ဟောအကျိုးပင်မန့်ကျိုးနဲ့တည်တာပါဘဘကနော်ကဲကောင်းပါပြီနော်လိုင်းမကောင်းပါဘူးဗျာတယ်ရုတ်တယ်လိုင်းမကောင်းဘူးဘဘုံဗျာမန္တလေးဘယ်เจ้าမှာတရင်တုံတာပါလဲဗျာလိမ့်စာလေးမင်းပြပါအောင်ဗျာရောက်ရင်လာဖို့ခြင်းလို့ပါဗျာတဲ့အေးရောက်ပြီအေးဟာဘဘုံကဖုန်းကြောင်မို့ရိတ်တာကြောင်မီးပေါ့နော်ကြောင်မီးပေါ့အေးဟာဘဘုံတို့ဒါ point နေကြမိသားစုပေါ့နော် point နေကြမိသားစုရဲ့အရှမ်းချန်တယ်မှာပေါ့နော်ကျေးတာတပိုင်းအိမ်တပိုင်းဖြစ်နေတဲ့ဒီရှမ်းကြံထဲမှာဘဘုံတို့ဝါဆိုတော့ပေါ့နော်တောင်းကြောင်းအတန်ကားတွေနိဒါကုသိုလ်ပြုကြတဲ့ဒါကုသိုလ်ရှင်တွေကြောင့်
ခဘုံရဲ့ရန်ကန်မှာနေနော်အမြဲတမ်းကျေးဇူးများပါတယ်နော်ပံပိုးကြတဲ့ကုသိုလ်ရှင်တွေလည်းအားလုံးအားလုံးကျေးဇူးတင်ပါတယ်ခဘုံသာမန္တလေးကြောင့်ပြီးမှတရင်သုံးနေပါတယ်လာရောက်ပွင့်မြော်လို့တရားနာကြလို့ရပါတယ်နော်နောက်ပိုင်းမှာလည်းတရားစီရင်တွေလည်းကျင်းပပေးပါမယ်ခဘုံတို့လေခဘုံကဒါခဘုံတို့မဟာဗုဒ္ဓကျောက်တော်အရေးတာမှာကကြတော့နိုင်ငံရေးကရေးတာပတ်ဝန်းကျင်အနည်းဆုံးရွာလီထီတော့ထိခိုက်မှုတော့မရှိသေးဘူးဒါပေမဲ့ရိတ်တာနဲ့နည်းနည်းနီးလာတာပေါ့စစ်ပွဲတွေရာလေတအားကြီးတော့ကံနေပေါ့နည်းနည်းတော့ဝေးတယ်နည်းနည်းတော့လှမ်းပါသေးတယ်တို့ပေမဲ့လေဒီဟာစတဲ့နာတန်ကားတွေကိုယ်လေးတွေဦးစင်းလေးတွေဆရာလေးတွေထိခိုက်မှဆိုလို့ဘုံဘုံကရှောင်ပြီးတော့ဝါလာဆိုလိုက်တာနော်ကျောင်းဘုန်းကြီးတွေရှောင်ခန်းလိုက်တာအန်ဝါဘုံဘုံတော့အမေရိကန်မှာလေ USA ကနေကျောင်းဘုန်းကြီးတွေကဲအချင်းချင်းစဉ်းစားဆုံးဖြတ်ပြီးကဲကြွတော့ဟောစင်းတို့နော်ကျန်နေစစ်ပွဲတွေဟိုဘက်ကတောင်ပြင်းမြောင်းပြင်းနေကိုရင်းတွေဦးစင်းတွေပေါ်ကြလာရင်ဒုက္ခရောက်မှာဆိုလို့ဘုံဘုံတော့အမေရိကန်မှာလုံခြုံတဲ့နေရာမှာနေပြီးတော့ကိုကျောင်းအတန်းကားတွေဒုက္ခရောက်နေတဲ့ဆိုဘုံဘုံလည်းအစ်ကိုချမ်းသာအော်တော့ဘုံတက္ကသမားတွေနဲ့တိုင်ပင်အချင်းချင်းသုံးသက်ဆင်ခြင်ပြီးတော့ဒီရှမ်းချမ်းမှာဝါလာဆိုတော့ပေါ့ရှမ်းချမ်းဆိုလို့မယ်မန္တလေးကြောင်မီနာရှမ်းကြမှာပေါ့နော်။လာကျင်နေစရင်အဲရိတ်တာပစ်ချာနေစားဖို့ပြီးမေးလျှောက်လဲပေါ့နော်။ဒီဟာနိုင်ကဘုန်းကြီးနဲ့ location နဲ့ဖုန်းနံပါတ်ပို့ပေးလိမ့်မယ်နော်။အဲရနေလာရောက်လို့ရတယ်။တရားလာနာပေါ့။နောက်ပိုင်းပုံပုံရိတ်တာမှာတရားစခန်းကျင်းပဖို့မလွယ်သေးတော့ဒီမှာတရားပြပေးဖို့တရားစခန်းနဲ့ကျင်းပဖို့အစီအစဉ်လေးရှိပါတယ်နော်။ဒါမန္တလေးဆိုတော့နည်းနည်းတော့ရာသီဥတုကတော့ပုံပုံရိတ်တာလို့တော့မအေးဘူးပေါ့။နည်းနည်းလေးတော့ပူတယ်။ဒါပေမဲ့ဒီမှာတပင်းနေတဲ့ရေဝါယူကြီးလေကောင်းလေတဲ့နေရတော့မန္တလေးမြို့နယ်နဲ့ဆိုင်ရင်တော့အများကြီးကောင်းပါတယ်နော်လာရောက်အထုတ်လို့ရပါတယ်ကဲဟုတ်ပြီဗျာဒါဘဘဖြည့်သလားမဖြည့်သလားဝင်ကြည့်ရင်လည်းကြာတော့မယ်အဲဒါဆက်စွားတရားဖြည့်တာဘယ်ရောက်တော့ရေနော်ကွန်မန်းတွေဝင်ကြည့်လိုက်တာကွန်မန်းတွေဝင်ကြည့်လိုက်တာနဲ့ဆက်စွားဘဘဖြည့်နေတဲ့တရားအဲကွန်ပျူတာကုသိုလ်ကံနဲ့ပတ်သက်ပြီးရောနော်ကွန်ပျူတာကုသိုလ်ကံနဲ့ပတ်သက်ပြီးရောဒီလိုမျိုးနှလုံးသွင်းဆင်ကြပါလို့ဘုံဘာဖြေးတာဟုတ်ပြီတရားနာတဲ့သူကတော့မြန်မာနိုင်ငံကလိုင်းမကောင်းတာနဲ့လိုင်းမကောင်းတာနဲ့ဘာနဲ့ဆိုတော့တရားနာတဲ့သူကတော့နဲတယ်ဗျအရင်ရက်တွေနဲ့ဆိုင်ရင်နည်းနည်းနဲတယ်နော်ဒီနေ့ညဘုံဘာဟောတဲ့တရားလိုင်းတွေလည်းမကောင်းမြန်မာပြည်မှာစီရီလေကြီးစစ်ပွဲတွေကလည်းဖြစ်ဆိုတော့လေเนาะဒီလိုမျိုးပေါ့တရားနာတဲ့သူနေတာအီးနေလာဆိုတာရမ်းတော့မနေဘူးเนาะဒီမှာအခုမှပေါ်ပေါ်ဝင်ကြည့်တာဘာဖြစ်ဖြစ်ဒီတရားနာပိသက်တွေထဲမှာတယောက်နှစ်ယောက်လောက်ကပဲဘုံဘုံတေဟောတဲ့တရားရဲ့တန်ဖို့ကိုတည်တယ်ကြင်ကြံကြိုးစားထုတ်တယ်ဆိုရင်ဘုံဘုံကပြန်မှန်ချွတ်နှစ်ပါနေတရားနာပိသက်နေဒီပစ္စည်းအများကြီးပစ္စည်းတန်ဖိုးထားခြင်းမထားခြင်းတွေဆိုင်တယ်တရားနာပိသက်တွေအများကြီးရှိပြီးတော့တရားနာတဲ့ပိသက်တွေများပြီးမဲ့လိုက်နာမှုကြင်ကြံမှုနေတယ်ဆိုရင်လည်းဟောတာအားမရှိပါဘူးเนาะတရားနာပိသက်နေတော့များတာတဲ့လိုက်နာရိုသေတန်ဖိုးထားပြီးကြင်ကြံတဲ့သူရှိတယ်ဆိုရင်ဘုန်းကြီးတို့ပြန်မှန်းချွတ်နေတယ်ဘုန်းတော်ကတရားနာပိသက်တွေကြည့်တယ်ဆိုပြီးမဲ့တယောက်တည်းနာနေလဲဟောမှာဟောတာဘုန်းတော်ကတော့တန်ဖိုးတည်တဲ့သူစီတယောက်တည်းဖြစ်နေပါစေဒီပုဂ္ဂိုလ်ကတန်ဖိုးတည်တယ်ဆိုဘုန်းတော်ဟောပြီးစစ်ရှင်လက်ရှိရှင်းပြပေးမယ်ဆုံးမပေးတယ်ဘဘောတမောမတိဘူးဆိုတော့လူအများကြီးလာကြတော့လေကဲကဲမေတ္တာပို့ပြီးတော့ဆုပေးပြီးတော့ပြန်ခန်းလိုက်တာဟောမနေဘူးတည်းဟာတမောတိရင်တိတလို့တဏှာကြီးလဲကြာရင်ကြောက်စေနှစ်နာရီကြာရင်ကြောက်စေဘလို့ပြန်မနေဘူးစေလိုအပ်ရင်မအိပ်ပဲဟောဖို့လိုအပ်ရင်လည်းမအိပ်ဘူးစွန်းစားချိန်ရောက်ရင်လည်းစွန်းမစားဘူးဘုံရိတ်တာဘုံကြီးနေဒီကနေ့မှဒီဘုံကြောင့်တည်ဆုံးမယ်နော်တရားဟောဖြစ်ပြီးတကယ်တာတနာကြီးကိစ္စတွေလုပ်ပြီဆိုရင်ဘုံဘစွန်းစားချိန်လည်းမစားဖြစ်တော့အဲ့ချိန်လည်းမအိပ်ဖြစ်တော့အဲ့ဒါဒီရဒီကနေ့မှဒီဘုံဘအိပ်ဖို့စွန်းဖုံးဖို့ပဲခဏခဏတတိပေးနေရဒီကနေ့မှဒီမှာဘုံတို့ကဒီတာသာဒီတရားနဲ့ဒီတာတနာကိုကိုယ်အတက်ခံတာအပြည့်လှူတာပြီးစားအကုန်လုံးထက်ကိုမျက်နှိုးတယ်ဒီတရားဓမ္မကိုတရားတကယ်လိုချင်တဲ့တမိုးတည်တဲ့သူတွေဆိုရင်လည်းဘုံဘဘလို့ပြန်မမစေတမိုးတည်တယောက်တည်းဖြစ်နေတယ်အဲ့ဒီတရားကိုဘုံဘတင်ပြေးနေနေတော့မသိတော့အစင်မပြေဘုန်းတော်မြန်မာနိုင်ငံမှာဘုန်းတော်မြန်မာနိုင်ငံမှာတရားနာအလိုတရားပွဲတွေအများကြီးလုပ်ခဲ့တာပဲလေတရားပွဲတွေတော့အများကြီးလုပ်ခဲ့တယ်ဒါပေမဲ့တရားနာတဲ့ပြည်သက်တွေလည်းအများကြီးပဲဒါပေမဲ့မြန်မာပြည်မအေးချမ်းမငြိမ်းချမ်းအဲ့တော့ကြည်ချင်းရပြန်တရားနာနာတယ်တန်ဖို့မသိတဲ့သူတွေများတာပေါ့တကယ်လက်တွေ့ကျင့်တဲ့သူတွေနဲလို့ပေါ့တရားနာတဲ့သူတွေပဲများတရားပွဲတွေတော့များတယ်ကောင်းပါလေမကောင်းမပြောလက်တွေ့ကျင့်ကြမယ်ဆိုရင်ဘုံမကောင်းဘူးလားပိုကောင်းမယ်ဒီလိုမျိုးတွေမဖြစ်တော့ဟောဘုန်းတော်မြန်မာတွေက
ဟောတာပြောတာနားယူတာများပြီးလက်တွေ့ကျင့်နေတယ်လက်တွေ့လိုက်နာတယ်သူနဲတယ်ဒီလိုမဖြစ်စေချင်ဘူးเนาะအဲ့တော့ဘုန်းကြီးဟောတဲ့တရားကကုသိုလ်ရရုံနားလို့မရဘူးလက်တွေ့ဘဝမှာကျင့်ကြံစူးစမ်းပြီးတော့တကယ်တရားရကျင့်တဲ့စိတ်နဲ့နားယူမှဘုန်းတော်ဟောကြပုံနဲ့တယ်လို့ခံယူတယ်ဘုန်းကိုယ်တိုင်လည်းဒီစိတ်နဲ့ဟောတာဖြစ်ပါတယ်ကဲကောင်းပြီဘုန်းတော်ဒါကုနာကြီးလည်းကြော်သွားပြီဆိုတော့မနက်ပြန်မှထပ်ဆုံးမယ်မနက်ပြန်ညာ၈နာရီမှဆုံးပါမယ်ဓာနာပိတ္တမယဒါမနက်ပြန်၈နာရီမှအခုဘဘဖြေတဲ့မိကုန်းနေတဲ့မှာကိုမိကုန်းမပါတော့ဘူးကြံခဲ့တာရှိရဆိုရင်ဘဘပြန်မေးလျှောက်ပြီဒါဘဘတို့ဒါမနက်ပြန်ညာ၈နာရီမှတရားမင်းပြေဆုံးပြီးတော့ဘဘထပ်ပြီးတော့ဖြေကြပေးပါမယ်အဲ့ဒီတော့အားလုံးတော့ရန်ရှင်တို့ရောပြီးတော်စင်ပေါင်းနေကောင်းကြမ်းပါစွာဖြင့်နေကောင်းကြမှာတက်ရှိစွာဖြင့်တရားတို့တရားမြတ်များတည်မြဲအောင်ရရှိအောင်အထုံနိုင်ပါစေဘုသူတွေတရားပြပြကိုမပြတ်စေပဲနဲ့ငြိမ်းချမ်းစွာအေးချမ်းစွာအထုံနိုင်ပါစေလို့ဘုရားဆန္ဒပြုပါတယ်နော်ဘုရားကမြန်မာနိုင်ငံကိုပြန်ကြွလာတယ်ဆိုပေမဲ့အရင်ကကြွလိုက်ပြန်လိုက်ဒီလိုမျိုးသွားလိုက်လာလိုက်ဒီလိုမျိုးကဏ္ဍတွေကြောင့်ဒါမြန်မာပြည်ကိုပြန်ကြွလာတဲ့အခါမှာအိန္ဒိယကြွလာတယ်ဘဘအိန္ဒိယမှာလည်းဆမ္ဘောပဲဖြစ်ရသေးတယ်ဒီလိုမျိုးကဏ္ဍတွေလည်းရှိတာ ਨੇ ဒါအခုမှနော်အခုပြန်ကြွလာတဲ့အခါမှာလည်းဒါအတိအပြီးဖြစ်တာပေါ့အရင်တော့ကကြတော့ဘဘကခီးကြွဖို့တွေအားလည်းရှိအလုပ်ကိစ္စတွေလည်းရှိအခုဒါ USA မှာလည်းဘဘမှာတရားပွဲတွေလည်းရှိဒီလိုပဲအခုကမြန်မာပြည်မှာလည်းအခုကျောင်းကတန်ခါတွေဦးစင်းတဲ့ဘုန်းကြီးတွေကအားပြုဖို့လည်းလိုနေတယ်အရေးကြီးတဲ့လိုအပ်တာတွေစီစဉ်ပေးဖို့လည်းရှိနေတော့ဘဘုံပြန်ကြွလာတော့ပေါ့နော်။နောက်မှာပြတဲ့ကတော့တခြားပြပနိုင်ငံတွေလည်းပင့်ထားတာတွေရှိတယ် USA လည်းကြွဖို့ရှိတယ်တခြားနိုင်ငံတွေပင့်ထားတာလည်းရှိတယ်။အဲ့ဒီနိုင်ငံတွေအကြောင်းကျုံညီညွတ်ရင်ကြွပြီးတရားစီရင်နေကျင်းပပေးမယ်။အခုဘဘုံမြန်မာပြည်ပြန်ကြွလာတော့ဘဘုံရဲ့မာဝိဒါကျောက်တော်ရိတ်တာမှာတရားစီရင်မကျင်းပဖြစ်တဲ့အနေအထားမှာနိုင်ငံကြီးလည်းမကောင်းခေတ်ကလည်းမကောင်းသေးတော့ဒီမန္တလေးရှမ်းချမ်းမှာတရားစခင်ကျင်းပဖို့ရှိပါတယ်ဒါကြိုတင်ပြီးတော့ဘဝတိပေးတာဖြစ်တယ်တကယ်တရားလိုလားတဲ့သူတွေကိုပဲရွေးချယ်စစ်ဆစ်ပြီးတော့လက်ခံပါမယ်ယောဂီကတော့တရားဝင့်ကျင်လောက်ပဲပေါ့နော်ဘဘရိတ်တာမှာတော့200 300လေးလောက်ခဲ့ဘူးလေဒါပေမဲ့များတဲ့ဒီမှာကျတော့အဲ့ဒါလောက်အများကြီးကျတော့အဆင်မပြေလို့လေတရားဝင့်ကျင်လောက်ကိုစစ်ဆစ်ပြီးတော့တကယ်တရားကိုမျက်နှာတောင်းပေါ်ထားတဲ့သူတွေကိုရွေးချယ်ပြီးတော့တရားစခန်းကျင်းပပေးဖို့ရှိတယ်။ရက်ကိုတော့ဘဘုံဒီကအလုံးနဲ့တခါနိုင်ကဆရာတော်တွေတခါဓမ္မတွေနဲ့တိုင်ပင်ပြီးအကြောင်းကြားပေးမယ်ဒီရှမ်းကျန်းရဲ့ဟာဘုံတော်တရားစခန်းပွဲကျင်းပပေးဖို့ရှိတယ်။တရားထုတ်ခြင်းတဲ့သူတွေရှောက်တာမင်းမြတ်တဲ့သူတွေရှိတဲ့အတွက်တောင်းလို့တလက်စားတဲ့ဘဘုံကဖြေပေးတော့ပို့နောက်တစ်ခုကတော့ဒါစစ်ပေးရေပေးရေပေးကြောင့်စစ်ပေးကြောင့်စိတ်ထိခိုက်စိတ်တန်ရာရနေတဲ့တက္ကသမားတွေဒါဘောရဲ့ဒီတရားစခန်းပေါ်မှာဥစားပေးလက်ခံပေးမယ်ပေါ့နော်အဲဒါစစ်ပေးတွေကြောင့်ရေပေးတွေကြောင့်ဒုက္ခတွေရောက်ပြီးတော့ဘာအကုလအကုမမသိနောက်အမဒစင်တရားကိုရကြတဲ့စိတ်ရှိရင်ဒီပုံကိုယ်တွေကိုဥစားပေးပြီးတော့လည်းလက်ခံပေးမယ်ဒါတကယ်လိုလားတဲ့သူတွေတရားရကျင်တဲ့သူတွေတကယ်မျက်နှာတဲ့သူတွေတရားစကံဝင်ဖို့ဝင်လို့ရတဲ့အကြောင်းကိုဒေတာပေးချာနေနိုင်ကဆရာတော်ပြားကြီးညင်ညာပေးတဲ့အခါစဉ်းသွင်းပြီးတော့စစ်စစ်ပြီးလက်ခံပေးမယ်ဒီမှာလေနောက်နောက်နှစ်တည်းရောအမြဲတမ်းဒီရှမ်းကျန်မှာလည်းတရားစကံပွဲတွေကျင်းပမယ်နိုင်ငံရေးကောင်းသွားရင်လည်းဘုန်းဘုန်းတို့မှာပြီးတော့ကြောက်တော့ရေးတာမှာလည်းနောက်ပိုင်းတွေလည်းကျင်းပမယ်ဒီမှာလည်းကျင်းပမယ်အကြောင်းညင်ညာတည်ပေးရပါတယ်နော်ဘဘောတွေ့ချင်းဖူးချင်းတဲ့သူတွေကတော့နိုင်ကစားတော့ပြိုင်နဲ့တိုင်ပင်ပြီးတော့ဘဘောနဲ့ကြောင်ကြုံညီညွတ်တဲ့အချိန်ကြီးဆိုရင်နော်တွေ့ခွင့်ပေးပြပါမယ်နော်ဘဘောနဲ့တော့မတွေ့မဖူးမလျှောက်ရတာတွေကြာပြီဆိုပြီးတချို့တရားမကြီးလည်းနိုင်ကစားတော့ရတဲ့သစဉ်စောင့်မြောင်နေကြောင်ဘဘောကိုလျှောက်ထားကြလို့ပါကဲဟုတ်ပြီဗျာအဲ့ဒါဘုံတော့အမျှဝေရအောင်နော်ဒါမနေ့ပြန်တနေ့ဝင်နေည7နာရီဆုံးပါမယ်US ကယောဂီတွေလည်းဘဘုံ US ကြီးနဲ့ပြပနိုင်ငံတွေကြွလာပါမယ်နော်ဘဘုံမြန်မာပြည်ကြွသွားတဲ့အတွက်အာမပြနဲ့စိတ်မကောင်းမဖြစ်နဲ့ကိုဘဘုံတင်ပြဟောကြားတဲ့အတိုင်းကိုယ့်အိမ်ကိုယ့်နေရာမှာတတ်နိုင်စွာတရားတွေအထောက်ကြပါလို့ဘဘုံကတိုက်တွန်းပါတယ်ကဲအားလုံးအမျှဝေရအောင်ဗျာဖရာတပည့်တော်များသည်တန်တရာမဆာ၍ယခုအချိန်ထိအထောက်ခဲ့တော့ပြည့်လုခဲ့တော့ဒါနသီလဘာဝနာစတော့ကောင်းမကုတ္တများဤအဖို့ပါကကိုတန္တရာမစရေယခုအချိန်ထိတော်ဆက်ခဲ့တော့မိဘဘိုးဘွားဆရာသမ
ဆွေမြို့ညီရကိုမောင်နှမမိတ်ဆွေပေါင်းတို့အားအမြပေးဝေးပါ၏ဘုရားတပည့်တော်တို့ဤကိုဆောင်နဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့ဝိုင်းဆောင်နဲ့ရက်ကွက်ဆောင်နဲ့ရွာဆောင်နဲ့မြို့ဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့သာသနာတော်ဆောင်နဲ့ယုတ်ကဲဆူဘုံမဆူအာကာသဆူတရားမင်းဆိုရမင်းယမမင်းတို့အားအမြပေးဝေးပါ၏နဂါကလုံးဂုံမန်ရခဝိဇာဇောကြီးတပတိမအစပြု၍ဗုဒ္ဓမြတ်စွာသာသနာတော်အားကြီးညိုလေးစားကြကုန်တော်ခတ်သိမ်းတော်လူနဲ့ပြမတတဝံပေါင်းတို့အားအမြပေးဝေးပါ၏အထူအားဖြင့်စေဘေးရေဘေးတို့ကြောင့်တည်ဆုံးခဲ့ကြကုန်သောပုဂ္ဂိုလ်အပေါင်းတို့အားအမြပေးဝေးပါ၏မဟာပုရိသကြောက်ကိုတော်ရာရိတ်တာစတဲ့တိုင်းနဲ့ပတ္တသက်ဆိုင်သောနကောင်းနှမြအပေါင်းအဆောင်ရှောင်းပေါင်းတို့အားအမြပေးဝေးပါ၏ဤရှမ်းကြံရိတ်တာနှင့်ပတ္တသက်ဆိုင်သောပုဂ္ဂိုလ်အပေါင်းအဆောင်ရှောင်းပေါင်းတို့အားလည်းအမြပေးဝေးပါ၏ဖရာတပည့်တော်တို့ဤကောင်းကျိုးအားလိုလားကြကုန်သောကိုညီဆောင်ရှောက်ကြကုန်သောမြဲမမြဲအပ်ပုဂ္ဂိုလ်အပေါင်းအဆောင်ရှောင်းပေါင်းတို့အားကျေးဇူးတော်ပြန်တော်အပြင်အမြပေဝေးပါ၏ဖရာတပည့်တော်တို့ဤဆိုဂျူအာလိုလားကြကုန်တော်နှောက်ရှက်အန္တရာယ်ပေးကြကုန်တော်မြဲမမြဲအပ်ပုဂ္ဂိုလ်ပေါင်းတို့အားလည်းရန်ကိုရန်ချင်းမတုံနှင်းပဲမေတ္တာရှိရှု၍အမြပေဝေးပါ၏ဒုံးဆက်တဘုံအနန္တစัจ java လားအနန္တတတဝအာလုံးတို့အားအမြပေဝေးပါ၏အမြရာကြ၍ကိုစိတ်နှဖျားဘေးရန်ကွာကျမ်းမာကြသည်ချမ်းသာကြသည်တရားဓမ္မပြေဝကြသည်လူနဲ့နိဗ္ဗာန်သုံးတတ်သောချမ်းသာကိုရရှိခံစားနိုင်ကြသည်ဖြစ်ကြပါစေသောအားလုံးကြကြသမျှအမြအမြအမြယူတော်မူကြပါကုန်သောတာတုတာတုတာတုအားလုံးကြကြသမျှအမြအမြအမြယူတော်မူကြပါကုန်သောတာတုတာတုတာတုအားလုံးကြကြသမျှအမြအမြအမြယူတော်မူကြပါကုန်သောတာတုတာတုတာတုစัจ java လာနန္ဒ၌ရှိကြကုန်သောသူတော်ကောင်းသူမြတ်လောင်းပေါင်းတို့ပေပေါ်သောမေတ္တာဓာတ်များပြပြတ်များကောင်းမှုကုသိုလ်များဤအဖို့ပါကကိုအကျွန်ုပ်တို့ကအခါခတ်သိယုံကြည်စွာခံယူပါသည်ဖုရားတာတုတာတုတာတုကဲအားလုံးမြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးတရားနာပေးတဲ့ပေါ့အထူးသဖြင့်မြန်မာနိုင်ငံမှာမိသင်းနေတိုင်းကြတဲ့လက်ရှိမြန်မာပြည်မှာရှိနေကြတဲ့ဒီကနေ့မှများကောင်းမွန်အေးချမ်းစွာစိတ်အေးချမ်းသာစွာငြိမ်းချမ်းစွာအေးဆဲအနာယူနိုင်ပါစေတက်ကြည်သုံးပါပြည်နေမျိုးငါးပါးပြည်ကေဝေးပါစေပူပင်တော့ကများကျင်းရှင်းစွာပြီးအေးချမ်းစွာတရားနှလုံးသွင်းပြီးရောနှိမ့်ချစွာအိဆက်အနာယူနိုင်ပါစေမနဲ့မိုးတော့လင်းရောက်တဲ့ခါမှာလည်းမင်္ဂလာရှိစွာမေတ္တာတရားဓမ္မများဖြင့်ငြိမ်းချမ်းစွာမင်္ဂလာရှိစွာဖြင့်နှုတ်ထနိုင်ပါစေမိမိရဲ့မိသားစုကောင်းကျိုးအများကောင်းကျိုးဆောင်ရွက်နိုင်ပါစေကြုံတွေ့နေရတဲ့အခက်အခဲလောကဓာတ်များကိုတည်ငြိမ်ရင့်ကျက်အောင်တရားဓမ္မပြည့်ဝစွာဖြင့်ဖြစ်ရှင်းနိုင်ပါစေဘုရားဆန္ဒပြုပါတယ်မနေ့ပြန်ဆုံးပါမယ်အားလုံး